အလုံးဒီနေ့မှပြန်တွေ့ရလို့အထူးဝမ်းသာတယ်အလုံးအထူးကဒီနေ့နှုတ်ကပတ်တော်အတွက်ဘရားရဲ့လက်တော်တွေမှာအထူးကဆက်ကအန်နိုင်ရအောင်ဟာလေလုယအဖဘရားရှင်ဒီနေ့အချိန်နာရီအတွက်ကိုယ်တော်ယေရှုတင်တယ်ဝိညာဉ်တော်ဘရားဟာဒီနေ့စံစာတင်ခြင်းအချိန်နာရီမှာဥဆောင်လန်းပြပေးပါ ကျွန်တော်ရဲ့နှုတ်ကိုဗိတ်ဗိတ်ပေးပါနှုတ်ကပတ်တော်ခံယူကြမယ်ညီကိုမောင်တို့တယောက်ချင်းစီတိုင်းရဲ့အတက်တာမှာလည်းအထူးပဲနားလည်နိုင်ဖို့အတွက်ဉာဏ်ပညာကိုတော့ပေးတော်မူပါသန့်ရှင်းသောဝိညာဉ်တော်ကိုကျွန်တော်တို့ကြိုဆိုကြပါရစေဝိညာဉ်တော်ဘုရားဥဆောင်ပြီးအကြောင်းဖိတ်ခေါ်ရင်ယေရှုခရစ်တော်ဘုရားနာမ၌စူတောင်းဆက်ကလျက်အံ့နံပါဤအာမင်အာမင်အာမင်အားလုံးပဲဒီနေ့ပ ਾਵ ဝင်ကြတဲ့ညီကိုမောင်တို့အရောက်တိုင်းအတွက်အထူးဝမ်းသာတယ်မိ쇠တွေတငယ်ချင်းများကိုလည်းဖိတ်ခေါ်ပါမိ쇠တွေတငယ်ချင်းတွေကိုလည်းနှုတ်ကပတ်တော်ကြားဖို့ အထူးပဲကြိုးစားပြီးတော့ဖိတ်ခေါ်ပေးပါတကယ်ချင်းအားလုံးကိုလေလာရောက်နှားထောင်ခိုင်းပါပြီးတဲ့ကာမှာမိမိရဲ့ Facebook တွေမှာလည်းဒီနေ့နှုတ်ကပတ်တော်ကို share ပေးပါ Messenger တွေမှာကိုကိုယ့်ရဲ့ဒီအာဒီ message တစ်ခုခုမှာတကယ်ချင်းမိတ်ဆွေတွေနှုတ်ကပတ်တော်နားထောင်ဖြစ်အောင်ဒီနေ့နှုတ်ကပတ်တော်ကို share ပေးရအောင်လို့အယောက်တိုင်းအောင်အထူးပဲတောင်းဆိုချင်ပါတယ်ဒီအရာဟာနှုတ်ကပတ်တော်ကိုကိုပဲကောင်းကြီးယူဖို့မဟုတ်ပဲနဲ့တကယ်ချင်းမိတ်ဆွေအားလုံးကိုကောင်းကြီးယူဖို့ဖြစ်ပါတယ်ပေါ်လူကတီမောတီကိုဒီလိုမှားတယ် အချင်းရှိတိဖြစ်စေတဲ့မရှိတိဖြစ်စေနှုတ်ကပတ်တရားတော်ဟောရမဲတဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုဟောမှပဲတခြားလူတွေကလောကရဲ့စကားတွေဒဏ္ဍာရီပုံမြင့်နေဒီကိလောကရဲ့တည်င်းနေနောက်ကိုမလိုက်သွားဘဲနဲ့တမာတရားနဲ့ဖရားရဲ့နှုတ်ကပတ်တော်တွေမှာပဲသူတို့လိုက်လာကြနေတယ်တဲ့ဒါကြောင့်တစ်ခါတစ်ခါမှာဆရာရဲ့တပတ်တစ်ခါတော့သူနားထောင်ပါတယ်ကျွန်တော်လည်းတပတ်တစ်ခါနားထောင်ပါတယ်သူလည်းတပတ်တစ်ခါတော့နားထောင်ပါတယ်လုံလောက်ပြီလို့မထင်ပါနဲ့ တပတ်ကိုနှုတ်ကပတ်တော်တပုတ်ပဲနားထောင်ပြီးကြံတဲ့ຫນာယူပေါင်းများစွာဟာလောကသတင်းစကားတွေနဲ့အချိန်ပေးနေရည်ဒီနှုတ်ကပတ်တော်ကအပင်ပေါက်ဖို့အတွက်တော်တော်ခက်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့တငယ်ချင်းမိတ်ဆွေတွေကိုလည်းနှုတ်ကပတ်တော်ခံယူလို့ရအောင်ရောက်တိုင်းပဲကူညီရင်းနဲ့เนาะရောက်တိုင်းပါဝင်ပြီးတော့ share ပို့ရံအတွက်ရောက်တိုင်းကိုအားပေးခြင်းနဲ့တိုက်တွန်းခြင်းနဲ့ရောက်တိုင်းပေါ်မှာကြားရှင်အထူးပဲကြောက်ကြည့်ပေးပါစေကျွန်တော်နဲ့အလုံးပဲနှုတ်ကပတ်တော်ဒီနေ့ကျွန်တော်ဝေငှမယ်ခေါင်းစဉ်ကတော့နောက်ဆုံးသောကာလဤ စည်းပွားရေးပြိသိဖြစ်ပါတယ်။ဘာဖြစ်လို့နောက်ဆုံးသောကာလရဲ့စီးပွားရေးပြိသိလဲ။စီးပွားရေးဆိုပြီးရောပေါ့။ဘာဖြစ်လို့နောက်ဆုံးသောကာလရဲ့စီးပွားရေးလို့ပြောရတာလဲ။ခေတိုင်ခေတိုင်မှာစီးပွားရေးလှုပ်တဲ့ပုံစံတွေမတူ။ခေတိုင်ခေတိုင်ရဲ့လုပ်ငန်းတွေဟာလဲပုံစံပြောင်းသွားတယ်။အထက်ကာလတုန်းကကမ္ဘာမှာစိုက်ပျိုးမွေးမြူရေးခစ်ဆိုတာရှိတယ်။အဲ့ဒီကနေပြီးတော့စက်မှုလုပ်ငန်းခစ်ဆိုတာရှိတယ်။ အဲ့ဒီကနေပြီးတော့နီးပညာခစ်ကိုပြောင်းလာတယ်။ခစ်တစ်ခစ်တစ်ခစ်ကိုစည်းပွားရေးထုတ်တဲ့ပုံစံနဲ့ပြောင်းလာတာနဲ့အမျှကဘာမှာရှိတဲ့လူတွေလည်းခစ်ကြီးအရင်တိုးတက်သွားတာနဲ့အမျှလူတွေကိုလိုအပ်တာရှားလာတယ်။လူတွေကိုလိုအပ်မှုနည်းလာတယ်။အရင်တော့ဆက်မှုခစ်မှာဆက်ရုံအလုပ်သမားတွေအများကြီးလိုတဲ့အချိန်မှာခစ်ကြီးပြောင်းသွားတဲ့အချိန်မှာပစ္စည်းတွေသုံးတဲ့ပစ္စည်းတွေပြောင်းသွားတော့ အချိန်ကလူတွေအများကြီးတုံးရမယ်လုပ်ငန်းတွေอ่ะလူတွေရှော့လိုက်လို့ရပ်သွားတယ်ဘာလို့လဲဆိုဒီပညာเนี่ยပဲ control လုပ်လိုက်လို့ခစ်ပြောင်းလာတာ ਨੇ အမြတ်နောက်ဆုံးတော့ကာလာဘကူဥတီလာတာ ਨੇ အမြတ်အလုံးလက်မဲ့လူဦးရေပိုများလာတယ်ပိုဆိုးတာက2021အကုန်လောက်ကနေပြီး2020တနှစ်လုံးနဲ့ဒီနှစ်မှလည်းနှစ်ဝက်လောက်အထိကိုမရက်မနာ wave တစ်ခုပြီးတစ်ခုရိုက်ခတ်နေတဲ့ coronavirus ကြောင့်လောကမှာရှိတဲ့လူတွေလေ အလုံးလက်မဲ့ဖြစ်တဲ့သူတွေပိုများလာပြီ။ကမ္ဘာမှာပန်ဒေမစ်ကရောဂါခြောင်းဖြစ်တဲ့ပန်ဒေမစ်ထက်ဟိုကမ္ဘာမှာဖျားတုံးနေဆရာကြီးတပါးတုံးနေစက်ကလုံးတွေပေါ့။ဟန်ကာပန်ဒေမစ်လူတွေကငတ်တဲ့သူတွေပိုများလာတယ်။အလုံးကျတဲ့သူတွေပိုများရဲခတ်တဲ့သူတွေပိုများလာရဲ။ဒါကြောင့်နောက်ဆုံးတော့ကာလရောက်လာနိုင်အမရလူတွေကခတ်လာလိမ့်မယ်။အဲဒီမှာမှာပိုဆိုးတာတခုကငွေကြေးနဲ့ပတ်သက်တဲ့ တရားစီရင်ခြင်းမြေကြီးမှာတက်ရောက်တယ်။နောက်ဆုံးတော့ကာလာရောက်လာတယ်အမြတ်။လူတွေရဲ့လက်ထဲမှာကုန်ဆောင်တာတဲ့လူတွေဘဏ်ထဲမှာစုထားတဲ့သူတို့ရဲ့ currency ကတန်ဖိုးပုံနေလာတယ်။ဘဏ်ထဲမှာတင်ထားတဲ့ပတ်စံပဲဖြစ်ဖြစ်အိမ်ထဲမှာတင်ထားပဲပတ်စံပဲဖြစ်ဖြစ်ပစ္စည်းတန်ဖိုးတွေကတက်လာပြီးတော့လက်ထဲရှိတဲ့ currency ကတန်ဖိုးပုံပုံနေလာပြီးစင်းရတဲ့လူတွေအတူပို့ချက်တည်းရောက်စီပြီး ชั้นตาเรตดูดิเอาตปู่ชั้นตาลาสิอเลอเลหลุดั้นซาดิหาปู่ชาลาပြီးတော့စင်းရဲတဲ့သူကလဲငတ်ပြတ်တဲ့အထိစင်းရဲလာပြီးအပြေရှာလို့မရတဲ့အထိပို့ခတ်လာတယ်ကဘာမှာမဖြစ်ခင်မှာလက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာနေနေတဲ့အချင်းအတော်အတွင်းကိုနေထိုင်နေတဲ့နိုင်ငံမှာပဲကိုကြည့်ကြည့်ပါကျွန်တော်တို့ကဘာမှာမဖြစ်ခင်အရင် experience ရတာပါကုန်စင်းနှုံးတွေကတတ်လာတယ် လက်ထဲမှာရှိတဲ့ငွေရဲ့တန်ဖိုးကကျထပ်သွားတယ်။ငွေရဲ့တန်ဖိုးကတန်ဖိုးမရှိတဲ့အတွက်လူတွေကဒေါ်လာတွေလဲလာတယ်ပစ္စည်းတွေတွားဝယ်တော့ပစ္စည်းတွေကထပ်ပြီးဈေးတက်တယ်။ဒေါ်လာတွေကထပ်ပြီးဈေးတက်ကုန်တော့စင်းရတဲ့လူတွေကပို့ပို့ဆင်းရဲလာပြီပို့ပို့ကြက်တဲလာပြီပို့ခတ်ကုန်ပြီတော့ငွေတန်ဖိုးကရစရာမရှိတော့။ဒီအရာဟာကမ္ဘာကြီးကိုရိုက်ခတ်လာမဲ့လှိုင်းဖြစ်ပါတယ်။ကမ္ဘာကြီးကို financial crisis ဖြစ်ပြီလေလို့ ကဘာမှာရှိတဲ့ကဘာကျော်ဆရာကြီးများဆိုတာလည်း profit ပြုတ်ကြတလို့ကျွန်တော်လည်းဘုရားသခင်ဟာ2020ဟာ financial crisis bank crap ဖြစ်မဲ့လို့ကောင်းကင်တမန်အားဖြင့်ကျွန်တော်ဟာ profit ပြုတ်ချက်ကိုရခဲ့တယ်ဒီ profit ပြုတ်ချက်ကိုဒီဇင်ဘာလ31ရက်နေ့ညမှာ prophecy မှာ bankruptcy ဖြစ်မဲ့လို့ကျွန်တော်စပြီးတော့သိလွတ်ခဲ့ပါတယ် negative သတင်းစကားတွေကိုသိလွတ်တာမဟုတ်ပါဘူးအဲ့ဒီအလဲမှာတော့ဘုရားသခင်ဟာထွက်မြောက်ရာလန်းရှိတယ်ဘုရားသခင်ဟာထွက်မြောက်ရာလန်းနေတကွာ စုံစမ်းနောက်ဆက်ချင်းကိုပေးတဲ့ဖုရားဖြစ်တယ်။စုံစမ်းနောက်ဆက်ချင်းမဲတွဲမလာဘူး။စုံစမ်းနောက်ဆက်ချင်းနဲ့တကွထွတ်မြောက်ရာလန်းကိုလည်းအမြဲတမ်းပေးတဲ့ဖုရားထခင်ဖြစ်တဲ့အတွက်အဲ့ဒီ bank crap ကဘာမှာဖြစ်တဲ့အခါမှာထွတ်မြောက်ရာလန်းကတော့ဖုရားရှိကလာတာဖြစ်တဲ့အတွက်ဖုရားထံလူတွေပြန်မလှဲ့ရင်ပို့ခတ်လာလိမ့်မယ်။အတ္တရှင်တဲ့သာဝရဖုရားဒီဖုရားထံကိုလူတွေမလှဲ့လာရင်သူတို့ရဲ့လုပ်ငန်းတွေကကြက်တက်ကြက်လာမယ်ခတ်တက်ခတ်လာမယ်။ ကိုစိုးလာလိုက်မယ်။ဖះရှိကိုပြန်မလှည့်လို့လုံးဝမရတဲ့နေရကြီးရောက်လာမယ်ဆိုတာသိရတယ်။ဒါနဲ့ကျွန်တော်ဖះရဲ့အတန်ကိုကျွန်တော်ဆက်လက်နားထောင်နေဒီနောက်ပိုင်းမှာဖះကပြောတယ်2021မှာလေ financial crisis ကကမ္ဘာကြီးမှာထပ်ဖြစ်လိမ့်မယ်။ထပ်ဖြစ်တာမျိုးပဲနဲ့အချိန်တက်လာလိမ့်မယ်။အကျိုးအဆရာကြီးဘယ်တော့မှပြီးမလဲမသိဘူး။အခုအခြေအနေဘယ်တော့ရက်မလဲ လူတိုင်းဟာစီးပွားလုပ်တဲ့အခါမှာစီးပွားတွတ်တဲ့နှီးလန့်နဲ့ပစ္စည်းတွေကို trade လုပ်တယ်ရောင်းဝယ်လုပ်တယ်။အော်ဒီချိန်စီးပွားအာဒီချိန်မှာကုန်စည်နှုံကုန်စည်နှုံတတ်တယ်ဒီချိန်မှာငါတို့ငွေချေးတန်ဖိုးတွေနေလာတယ်ဟာဘာပစ္စည်းဝယ်မယ်။ဟာပြီးကြလို့ရှိရင်ငါတို့ဘလို့ပြန်အလဲလဲလုပ်မယ်။ဒါလူရဲ့အုံနောက်နဲ့ကျွန်တော်တို့တွတ်ချက်ကြတာပါ။ဒါပေမဲ့ဒီနောက်ဆုံးသောကာလမှာကျတော့လူတွေခံမနိုင်လို့မရတော့ဘူး။ဒါကြောင့်လေအရန်တော်ပါတယ်ဆိုတော့ပညာရှင်တွေရဲ့လုပ်ငန်းတွေဟာ ဒီချိန်မှာရက်တံပလိုက်ရတယ်ပိတ်ပလိုက်ရတယ်ကုမ္ပဏီတွေရက်ပလိုက်ရတယ်လုပ်ငန်းတွေအများကြီးဟာပိတ်ဆို့ပလိုက်ရတယ်လုပ်ငန်းတွေဟာ million million နဲ့ချီလုပ်ငန်းတွေအကုန်ရက်ပလိုက်ရတယ်ဘာဖြစ်တာလဲဆိုတော့နောက်ဆုံးတော့ကာလာရောက်လာပြီအဲ့လိုပြောလို့နောက်ဆုံးတော့ကာလာမှာအကုန်ဆင်းရဲမှလားဆိုတော့အကုန်မဆင်းရဲပါဘူးနောက်ဆုံးတော့ကာလာမှာဘာរីဖြစ်မလဲဆိုကျွန်တော်တစ်ချက်လောက်ကြည့်ချင်တယ်ကျွန်တော်လည်းအထူးစမ်းစာတစ်ပိုက်ကိုကြည့်ရအောင်ရှင်ရအကုန်အခန်းကြီးငါငွေတက်မှာအချင်းတထီးတစ်ကြွယ်တို့ ယခုလာကြသင်တို့အပေါ်မှာရောက်လက်တဲ့သင်းရဲဒုက္ခဝေဒနာကြောက်ငိုကြွေးအော်ဟစ်ကြအငဲနဲ့မှာသင်တို့ဥစ္စာပစ္စည်းတွေပုတ်ဆက်လျက်ရှိအဝိကကိုလည်းပိုးကြိုက်စားလိမ့်ပြီးရွှင်ငွေလည်းအချီးတက်၍ပြက်ကုန်ပြီးထိုအချီးသည်သင်တို့တစ်ဖက်၌တတ်တည်ဖြစ်၍မီးကဲ့သို့သင်တို့အသားကိုကိုက်စားလိမ့်မည်နောက်ဆုံးသောနေ့ရက်ကာလအဖို့ဘဏ္ဍာကိုစီးပူကြပြီတကားနောက်ဆုံးသောနေ့ရက်ကာလ နောက်ဆုံးတော့နေ့ရက်ကာလမှာဘာဒီဖြစ်မှလဲနားထောင်ကြတင်လို့အလယ်တင်လို့လေခွနိုင်ရိတ်တော်သူတို့ကိုလှဲ့စား၍အခမပေးဘဲနေတော့ကြောင်းထိုအခါသည်ကြွေးကြော်လိမ့်ဤရိတ်တော်သူတို့ဩဟစ်ချင်းအတန်လဲကောင်းငင်ဖို့ချေရှင်ထာဝရဖျားနားရဲတော့ဝင်လေးပြီတင်တော့ဒီမြေကြီးပေါ်မှာကာမဂုံခံစား၍အလွန်ပျော်ဝှေ့ကြပြီတိတ်ရသောညိတ် night ကဲ့သို့မိမိတို့နှလုံးကိုမွေးမြူကြပြီဖြောက်မှတ်တော်သူကိုအပြစ်စီရင်၍꽈မျက်ကြပြီသူလည်းတင်တော့ကိုမစိတာ ဘုရားကြောင့်ညီအကိုတို့တခင်ပြားကြွားလာတော်မူသည်တိုင်းအောင်တီးခံလျက်စောင့်နေကြလို့ဒီမှာဘာတွေ့ရလဲဆိုတော့ယေရှုခရစ်တော်ပြန်ကြွားလာကံဒီနောက်ဆုံးသောကာလမှာအငွေအစ်တက်မှာအချင်းတတိယတို့ကြွယ်တို့တကက်ဘီလီယံနာကြီးတွေကိုပြောနေတာတကက်ချမ်းသာတဲ့သူတွေကိုပြောနေတာအဲ့ဒီချမ်းသာတဲ့သူတွေရဲ့လုပ်ငန်းတွေတရားစီရင်ခံရတယ်အဲ့ဒီချမ်းသာတဲ့လူတွေရဲ့လုပ်ငန်းတွေဆုတ်ပြတ်တတ်ကုန်တယ်ဘာတွေ့ရလဲနောက်ဆုံးသောကာလမှာတကဘာလုံးဆင်းရဲတာမဟုတ်ပါဘူးချမ်းသာတဲ့သူတွေကစွတ်ချမ်းသာကြတယ် တချွေ၄ရှိကြတယ်တန်းကြွေတထေးကြီး၄ရှိနေတယ်ဘီလီယံထရီလီယံငဲကြီး၄ဒီနေ့ရကာလမတော့ထရီလီယံနဲ့စရင်တော့မတွေ့ဘူးပေါ့ဘီလီယံနဲ့တော့ရှိကြတာပေါ့အဲ့ဒီနေရာမှာမသွားတွေ့ရလဲဆိုလို့ရှိရင်တန်းကြွေတထေးကြီး၄နှုတ်ကပတ်တော်ာပြောနေတယ်ဒီနေ့ရကာလအတွက်လဲနောက်ဆုံးတော့ကာလမှာဒီကမ္ဘာလုံးမခောင်းပါဘူးဒီကမ္ဘာလုံးမငတ်သွားဘူးအတိတ်ပေက ငါလူတို့ဒီပညာနဲ့တော့ကြောက်ဆုံးရှုံးခြင်းတို့ရောက်ရကြရှင်းရတာခက်ခဲတာပညာနဲ့လို့အဲဒီလိုပြောလို့ဒီကျန်းဘိုက်ကတကြွယ်တွေတထေးတွေကိုဆုံးမတယ်ဆိုတော့နောက်ဆုံးတော့ကာလာမှာငါတို့ပတ်စံရှိရင်များဟိုဖျားဆုံးမတဲ့တွေပါမလားလို့အဲ့လိုလည်းမတွေးသေးချင်နောက်ထပ်ကျန်းသားတစ်ဘိုက်ကိုကြီးကြီးအောင်ယာတိကျန်းခန်းကြီးတုံးခန်းငယ်စက်ခုံမှာအလုံးထုဖက်အောင်တင်းကလည်းငါတို့အဥ္စရာရတဲ့ဤဘန္ဒန်များကိုစီးပူးပြီးတဆုံးတခုမြမလို့ဟုပြောဆို၍ ကိုယ် rain ပိမန်းစေတနာပွေဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝိချီးစီးရှိခြင်းဖြစ်ဒီကိုမတိပါတကားတင်းဒီအုတ်စာရတတ်ခြင်းကမိနစ်ချွတ်ပြီးတော့ရွှေကို၎င်းအဝိချီးစီးရှိ၍သူတစ်ပါးရှိတွင်မဆက်တင်စေခြင်းကခြုံစရာဖို့ဖြူတော့အဝိကို၎င်းငတ်ထမဝဲတော့တင်းမျက်စိမြင်စေခြင်းကမျက်စိနိုင်မျက်စင်းခတ်လို့ဟုတင့်အောင်ကားဒီအကြံပေးဒီမှာဘာတွေ့ရလဲဆိုတော့ เยชู वा အသင်းတော်ကိုသကားပြောနေအဲ့ဒီအသင်းတော်ကဘယ်အသင်းတော်လဲဆိုတော့လော်ဒီကီအသင်းတော်လော်ဒီကီအသင်းတော်ဆိုတာပြားဒီကျန်းအထဲမှာပါတဲ့အသင်းတော်ခုနှစ်ပါးထဲမှာနောက်ဆုံးအသင်းတော်ဒီအသင်းတော်ခုနှစ်ပါးစလုံးကဘာနဲ့သက်ဆိုင်မှုရှိလဲဆိုတော့ကဗတ်ရဲ့အသင်းတော်ခစ်ကြီးခုနှစ်ခစ်ကိုပြောတာဘယ်နေ့ကနေစမှလဲဆိုတော့တမန်တော်၄ညမှာရှိတဲ့အသင်းတော်ကနေကျွန်တော်တို့ဒီနောက်ဆုံးသောကာလနေ့ဒီအသင်းတော်ရဲ့ခစ်ကြီးခုနှစ်ခစ်ရဲ့ပုံစံ အော်လော်ဒီကီအသင်းတော်ကနောက်ဆုံးအသင်းတော်ဖြစ်တဲ့အတွက်ဒီအသင်းတော်ကဘေခစ်ရဲ့အသင်းတော်အကြောင်းပြောနေတာလေဆိုနောက်ဆုံးသောကာလမှာရှိတဲ့အသင်းတော်အကြောင်းပြောနေတာအဲ့ဒီအသင်းတော်ခုနှစ်ပါးစလုံးကအတိတ်မှာရှိတဲ့တူရကီနိုင်ငံမှာရှိခဲ့တယ်ဒါမဲ့အဲ့ဒီတူရကီနိုင်ငံမှာရှိတဲ့အသင်းတော်ခုနှစ်ပါးရဲ့ပုံစံနဲ့ယေရှုရဲ့အပြည့်တင်ခြင်းဝေဖန်ခြင်းနဲ့ချီးမွမ်းခြင်းအရာခတ်သိဟဒီနေ့ကမ္ဘာမှာရှိခဲ့တဲ့အတိတ်ကတမန်တော်များရှိခဲ့တဲ့အသင်းတော်ခကြီးခုနှစ်ခင်းနဲ့ပုံစံတူနေတယ်အော်လော်ဒီကီအသင်းတော်ကဘေခစ်လေကျွန်တော်ဒီနောက်ဆုံးသောကာလပါပဲ တော့သုံးတော့ကလာမအတင်းတော့ဘာဖြစ်နေလဲပင်ကလေတဲ့ငါဒီအဥ္စရာရတတ်ဤတဲ့ဘန္နာများကိုစီးပူးပြီးတစုံတစ်ခုမှမလို့ဘျောဆို၍ဒီမှာဒီအတင်းတော့ဘာဖြစ်လဲဒီအတင်းတော့ချမ်းတာလေဒီအတင်းတော့ကောင်းကြီးရှိတယ်။ဟုတ်ကဲ့ဒီအတင်းတော့လေကောင်းကြီးရှိတာအပြစ်မဟုတ်အပြစ်ကဘာလဲပြေတနာကဘာလဲဆိုတော့အဲ့အေးမဟုတ်အပူမဟုတ်တဲ့နှွေးယုံတာရှိတော့ကြောင့်ငါဂရင်းကထွေးလူပြီ ဒီအတင်းတော်ရဲ့ပြဿနာပါလဲဆိုတော့ fire မဖြစ်တာ။ဝိညာဉ်တော်နဲ့မပြည့်ဝတာ။ဒီအတင်းတော်ကမတောက်လောင်တာ၊မတက်ချွတာ။အမေဘေးအပိုင်းမှာတော့ကောင်းကြီးရှိတယ်ဆိုတော့ငွေကြီးနဲ့ပတ်သက်တဲ့စီးပွားရေးနဲ့ပတ်သက်တဲ့အောက်ဆာပစ္စည်းနဲ့ပတ်သက်ပြီးတော့ဒီနောက်ဆုံးသောကာလရဲ့အတင်းတော်တွေကကောင်းကြီးရှိကြတယ်။ဟဲ့နောက်ဆုံးသောကာလအတင်းတော်အတင်းဟာဆင်းရဲခက်ခဲမွဲပြကြနေတဲ့ပုံစံနဲ့တွားနိုင်မယ်ဆိုရင်လွဲလိမ့်မယ်။ဟောဆိုနောက်ဆုံးသောကာလအတင်းတော်ယုံကြည်သူတွေကကြွယ်ဝကြတယ်။အမေဝိညာဉ်တော်လည်းပြည့်ဝရမယ်။ ယေရှုကဒါဝတိပေးနေတယ်ဗိတ်တိတ်ချင်းရှိရမယ်ဝิญညာနဲ့ပြေးရမယ်နှုတ်ကပတ်တော်ဆန်ရမယ်တောက်လောင်မှုရှိရမယ်အေဝံဂေလိဟောရမယ်သာသနာပြုရမယ်အမှုတော်ဆောင်ရမယ်ဖျားနိုင်ငံတော်တွေဆက်ခဲ့ရမယ်ဒါဆိုရင်လော်ရီကီတင်တော်အပြစ်တင်တဲ့အခါပုဆန့်ရှိလို့အပြစ်တင်တာလားရှင်ရလုတ်ခန်းကြီးငါမတတိသေးကြွဲတွေကိုအပြစ်တင်တဲ့အခါမှပုဆန့်ရှိလို့အပြစ်တင်တာလားမဟုတ်ပါဘူးအပြစ်တင်ခြင်းကသူတို့တွေက လေမှာလုတ်တဲ့သူတွေကိုအခမပေးဘဲလုတ်ခိုင်းလို့။အပြစ်တင်ခြင်းကအသင်းတော်ကကျွယ်ဝခြင်းမှာပဲအာရုံစိုက်တယ်။ဖိယသခင်ရဲ့ဘိသိက်နဲ့ဖိယသခင်ရဲ့မျက်မှောက်တော်နဲ့ဖိယသခင်ရဲ့အေးဝင်ကလေးတရားတွေကိုအာရုံမစိုက်တော့ထာကြောင့်အပြစ်တင်ခင်ရတာ။ဒါဆိုဒီမှာဘာတွေ့ရလဲဆိုတော့နောက်ဆုံးသောကာလမှာချန်တာတွေတူတွေဆွချန်တာတော်တွေ့ရပြီ။ဆင်းရဲတဲ့သူတွေဆွဆင်းရဲရတယ်။ငှားလူတို့ဒီပညာနည်းတော့ကြောက်ဆုံးရှုံးခြင်းတို့ရောက်ရကြတယ်။ဟောရှိအခန်းကြီး၄ငယ်၆မှာကြီးတာတယ်။ ပညာနေတော့ကြောင့်ဆုံးရှုံးခြင်းတို့ရောက်တယ်ဒါဆိုရင်ကျွန်တော်တို့ဒီနောက်ဆုံးသောကာလမှာဘာလို့နေတာလဲနောက်ဆုံးသောကာလမှာကျွန်တော်တို့ဘုရားသခင်ဟာကျွန်တော်တို့ကိုမကြက်တဲစေချင်မခက်ခဲစေချင်ကောင်းချီးပေးချင်တယ်ဗိတ်တိတ်ပေးချင်တယ်ကျွယ်ဝစေချင်တယ်အသိန်းတော်ကကျွယ်ဝရမယ်အသိန်းတော်ကအောင်မြင်ရမယ်ဒီ financial crisis ကာလကြီးမှာ ကမ္ဘာမှာကြုံနေရတဲ့ရင်ဆိုင်နေရတဲ့ bank craft ဖြစ်တယ်တဲ့ဒေဝါလီခံသွားပြီအများကြီးပဲ company တွေအဲ့ဒီလိုကာလမှာတင်ရောအဲ့ဒီရိုက်ခတ်မှုနဲ့စီးမျောပြီးပတ်သွားမှလား။ノエလက်ထက်မှာရေလွှမ်းမှုချင်းလာတယ်။အမအဲ့ဒီရေလွှမ်းမှုချင်းကမှတင်လဲပျက်စီးဆုံးရှုံးပြီးပတ်သွားမှလား။ဒါမှမဟုတ်ノエမိသားစုလိုပဲလုံခြုံခြင်းထဲမှာနေမှလား။ဒီနေ့သိရင် financial နဲ့ပတ်သက်ပြီး security ဖြစ်ဖို့အတွက်ဒီဒီနေ့နှုတ်ကပတ်တော့သတိအရေးကြီးတယ်။ စိပွားရေးတဲ့စိပွားရေး security ဖြစ်ဖို့တင်ဒီနေ့မှာနောက်ဆုံးသောကာလဤစိပွားရေးဘိတ်သိက်စိပွားရေးရဲ့ဘိတ်သိက်ဒီအကြောင်းကိုအားလုံးအတူတူကြည့်စေချင်တယ်ကျွန်တော်ねအတူတူနှုတ်ခတ်တော့ဦးအတပိုက်နှုတ်ခတ်တော့တပိုက်ကိုကြည့်အောင်ကျွန်တော်ခေါင်းဆင်လေးเนาะအရင်တက်လိုက်မယ်စိပွားရေးနဲ့ပတ်သက်တဲ့ဘိတ်သိက်နဲ့ပတ်သက်ပြီးကျွန်တော်ဒီနေ့မှာအချက်၄ချက်ကျောပြချက် အဲ့ဓာတ်တော့ဗားလဲဆိုရင် financial crisis ခေါင်းပါရကာလနဲ့စက်တရီကာလ bank crash ကာလမှာဒီဘိသိက်ခြင်းနဲ့ပတ်သက်ပြီးဒီ၄မျိုးနားလည်ရမယ်။ပထမတစ်မျိုးကတော့ကိုယ်တိုင်ဘိသိက်ရှိခြင်းဖြစ်တယ်။ကိုယ်တိုင်ဘိသိက်ရှိခြင်း။ကိုယ်တိုင်ဘိသိက်ရှိခြင်းဆိုတာဗားလဲ။ဓမ္မရာဆိုရင်တတိယဆောင်အခန်းကြီးစက်ခွန်မှာအိန္ဒိယနေရက်မှာ၃ညခွဲအစာခေါင်းပါရ အေလိယရဲ့နေရမှာ၃ရက်ခွဲအစာခေါင်းပါတဲ့အချိန်မှာအေလိယကိုဘုရားကပြောတယ်ခေရိတ်ချောင်းကိုသွားဆိုတဲ့အချိန်မှာခေရိတ်ချောင်းမှာရှိတဲ့ရေခမ်းချောက်တဲ့နေ့အသည့်အေလိယထမင်းမငတ်ဘူးဂျီအာကအေလိယကိုမနဲ့တခါညတခါအမဲသားကိုယူလာပြီးကျွေးတယ်တကယ်တော့ဂျီအာဆိုတာဟာအသာစားတာမဟုတ်အဲ့ဒီအသာသူ့ပဇက်တွေမထဲပဲအေလိယအတွက်ယူလာပေးတယ်ဆိုတာဒါနမိတ်လက္ခဏာ ဘာကြောင့်အီလီယာကခောင်းပါတဲ့ကာလမှာမငတ်တာလဲမိဆွေပေါလို့လားအတိုင်းဝိုင်းပေါလို့လားချမ်းသာတဲ့မိသားစုမှာကြီးပြင်းလာလို့လားမဟုတ်ဘူးဖျားကကြွေးတာတော်မှကြီးအာကနေတဆင့်ကောင်းကြီးပြေးပြီးထောက်ပံ့တဲ့ဖျား Miracle နဲ့အသာတောက်တွေကိုထောက်ပံ့တဲ့ဖျားဖြစ်တဲ့အတွက်ခောင်းပါရာကာလနောက်ဆုံးသောကာလရဲ့ဒီနေ့တင်ဟာစီးပွားရေးအတ마တယောက်တော့လကောင်းတင်ဟာပတ်စံရှာနေတဲ့သူတယောက် သင်ငွေကြီ Arizona, piss, းနဲ inform inform ့ပတ်သက်ပြ Cannon, ီးတေ folder, ာ့ဒီနေ့မှာလိုအပ်တယ်တိတယ်ငွေကြီးဟာငါနောက်ဆုံးသောကာလမှာလိုနေတယ်ဒါပေမဲ့အဲဒီကာလမှာသင်ဘိသိက်အဲဒီဘိသိက်ကတော့အရင်ဆုံးကိုယ်တိုင်ဘိသိက်ရှိခြင်းဘိသိက်ရှိတဲ့သူကိုဘုရားကကြွေးတယ်ဘိသိက်ရှိတဲ့သူကနောက်ဆုံးသောကာလရဲ့ခေါင်းပါခြင်းမှာလုံးဝမငက်သွားဘူးကိုယ်တိုင်ဘိသိက်ရှိခြင်းအိလိယားကဘိသိက်ရှိတဲ့အတွက်မငက်ဘူးဒါနဲ့ချောင်းရီခမ်းချောက်သွားတယ်ကြီးအမလာတော့ဘုရားသခင်ကပြောတယ် ကြည့်ရမလားတော့ခုတော့베သွားရမယ်ဆိုတော့ချောင်းကြီးခန်းချောက်ပြီးဖြစ်တဲ့အတွက်မုန်ဆိုးမတယောက်ရှိတဲ့ဇရတမျိုးဇီးတုံပြည်ကိုသွားရမယ်။ဒါနဲ့အေလီယာဇီးတုံပြည်ဇရတမျိုးမှာရှိတဲ့မုန်ဆိုးမရှိကိုသွားတယ်။မုန်ဆိုးမဘယ်သူလဲဆိုတာလဲတူမသိဘူး။မုန်ဆိုးမရဲ့နာမည်လဲတူမသိဘူး။ဒါပေမဲ့ဖျားခိုင်းရင်ခိုင်းတဲ့လောက်သူရောက်အောင်ဇရတမျိုးအထိသွားတယ်။တချို့သော fishin တွေကဇရတမျိုးရောက်မှမြင်လာတာ။ တချို့ကအကုန်မြင်ကျင်တဲ့အိမ်ထဲကနေမထအောင်တချို့ကအကုန်မြင်ကျင်တဲ့အခန်းချင်းလေးထဲမှာပဲမီးခုံးကိုထုတ်လို့မပြီးတော့အကုန်မြင်ကျင်တဲ့အကုန်ကောင်းကြည့်ရချင်းတဲ့စီးပွားရေးထုတ်တယ်ကဲကူလက်တာပဲတွက်လို့မပြီးတော့ရင်ဘာဖြစ်မှမတွက်လာတော့တယ်ဘာလို့ဖို့လို့လဲဖျားစကားနှားထောင်ပြီးတော့ဇီဒုံပြီဇရတ္တမျိုးကိုတော့မောက်ဆူမနမယ်တိတာမတိတာခဏထားကိုတော့ကျွန်တော်ကြွေးမာကဘေးမောက်ဆူမလဲအဲ့ဒါကြီးခဏထားအရေးကြီးတာဇရတ္တမျိုးအထိတော့ ဟိုရောက်ရင်မௌဆိုးမအများကြီးရှင့်ဘယ်လိုလုပ်မလဲအဲ့ဒါအရင်မကြည့်စရက်တာမျိုးရောက်ရင်နောက်တစ်ဆင့်ကထပ်ဖွင့်ပြမယ်ရေးကြည့်တာပထမအဆင့်တော့သွားအောင် First step ကိုုံချီခြင်းနဲ့လှမ်းရမယ်အဲ့လိုလှမ်းလိုက်တဲ့အခါမှာဟိုရောက်တော့သူ့ကိုကျွေးမဲ့မௌဆိုးမအိမ်သူတန်းရောက်သွားတယ်အဲ့ဒီအိမ်မှာသုံးနှစ်လုံးလုံးအေလီယာထမင်းမငတ်ဘဲနဲ့အေလီယာကောမௌဆိုးမသားအမိကောကောင်းကြီးရသွားတယ်ခေါင်းပါရကာလသုံးနှစ်လုံးလုံးမှာ เอเลียကိုဖျားကောင်းကြည့်ပေးတာဘာကြောင့်လဲဆိုတော့ဗိသိဋ္ဌရှိလို့ပါတကယ်တော့မိုးဆုံမအိမ်မှာစားစရာမရှိပါဘူးဒါပေမဲ့เอเลียမှာဗိသိဋ္ဌရှိတဲ့အတွက်စားစရာကအိမ်မှာအများ train ရောက်နေတယ်ဟိုကိုရိုနာဗိုင်းရပ်စ်ကဘယ်လောက်ကြာလဲတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်တို့တိတာတော့ကြိုက်တဲ့ကမ္ဘာမှာပန်ဒေမစ်ပဲလာလာ financial crisis ကြီးပဲရောက်လာရောက်လာသင်နဲ့ကျွန်တော်ကဘာဖြစ်မှာလဲဆိုတော့ဗိသိဋ္ဌရှိရင်အဲ့ဒီအလှယ်မှာ survive ဖြစ်နိုင်တယ်ဗိသိဋ္ဌရှိရင်အဲ့ဒါကိုခံနိုင်ရင်ရှိတယ်ဗိသိဋ္ဌမရှိတဲ့သူတွေပဲခံနိုင်ရင်မရှိတာ လုံးနေတာပါလေဗိသိိတ်ခြင်း hallelujah နောက်တစ်ယောက်ကတော့ဘုသူလေအေလိရှေကိုယ်တိုင်ဗိသိိတ်ရှိတဲ့အခါမှာခေါင်းပါရကာလာကိုအေလိရှေအောင်းမြင်နိုင်ခဲ့တယ်။အေလိရှေလက်ထက်မှာခေါင်းပါခြင်းတစ်ခေါက်ပြီးတစ်ခေါက်လာတယ်။ဒါပေမဲ့အေလိရှေအဲ့ဒီခေါင်းပါခြင်းကိုအောင်းမြင်တယ်။အေလိရှေနဲ့ပတ်သက်ပြီးတော့နောက်သင်ခန်းစာအချို့မှာကျွန်တော်ထည့်ပြီးပြောသွားမယ်။ဒါပေမဲ့ကျွန်တော်တတိယတယောက်ကိုသွားကြတယ်။အဲ့ဒါရောအာဗြဟံဖြစ်တယ် အာဗြဟံလက်ထက်မှာကဗာဦးချင်းဆက်နှစ်အငွေ30လောက်မှာအာဗြဟံလက်ထက်မှာခါနန်ပြည်လိုက်အလွန်အစာခေါင်းပါခြင်းဖြစ်တယ်။ရိုးရိုးလာတာမဟုတ်ဘူး great famine အလွန်အစာခေါင်းပါခြင်းဖြစ်တယ်။အဲ့ဒီခေါင်းပါခြင်းမှာအာဗြဟံကဘေးဥတော်လဲဆိုတော့ဣဂျစ်ကိုသူသွားတယ်။ဣဂျစ်ကိုရောက်တဲ့အခါမှာအနိုင်ကျင့်ခံရတယ်။သူ့မင်းမကိုဖာရောဘုရင်ကတိမ်းပလိုက်တယ်။ဒါပေမဲ့လည်းအဲ့ဒီခေါင်းပါခြင်းအလယ်မှာအာဗြဟံကကြောင်းကြီးရှိတဲ့ဗိသိက်ရှိတဲ့အတွက်မင်းမပါသွားပေမဲ့ဘုရားပြန်အပ်တယ်။ သောဆုံးဖာရောကိုယ်တိုင်ကစာရာကိုမသိရဲပဲနဲ့အာဗြဟံလက်ထဲပြန်အပ်တယ်။အာဗြဟံကိုလက်ဆောင်တွေပေးလိုက်တယ်။ရွှေငွေဒီနေ့ကျွံယောက်ျားကျွံမိန်းမတိုးနွားတရိုက်စံတွေအလုံးအာဗြဟံကိုလက်ဆောင်ပေးပြီးအာဗြဟံကခေါင်းပါရကာလာမချမ်းသာလာတယ်။ဒါကြောင့်လေးဖိတ်သိကြကြောင်း။ခေါင်းပါရကာလာမဖိတ်သိရှိတဲ့သူတွေအောင်မြင်နိုင်တယ်။ဒီနေ့ခေါင်းပါရကာလာကိုတော်မြ мян ပြီးပေးပါ။အေလိယားကလည်း ပီဗိုသူဆူတောင်းလာမှုဘူးအဲ့ခေါင်းပားရကာလာဖြစ်ဖို့၃နှစ်ခွဲလေးအလီယာလက်ထက်မှာဖြစ်တာအဲ့အလီယာဆူတောင်းရင်းဖြစ်သွားတာကျန်းစာမှာတီချာရေးထားတဲ့ရှင်ယာဂုတ်မှာရှင်ယာဂုတ်အခန်းကြီး9မှာအခန်းငယ်16မှာ sorry အခန်းငယ်19မှာအလီယာဒီငါတို့ကဲတော့လော်ဂရန်တရားနိုင်ကျင်လေတော်သူဖြစ်တော်လဲ မိုးမယွာမြည်အကြောင်းအထူးသဖြင့်ဆူတောင်းတော်အခါ3.6လပတ်လုံးမြေပေါ်တို့မိုးမယွာပဲနေဤ။မိုးကောင်းရင်ပြိတ်လိုက်တာအီလီယာဘုရားမဟုတ်ဘူး။သူအကြီးကြီးဆက်ကတ်လိုက်တာ။သူအကြီးကြီးဆက်ကတ်တာအေးမကြည့်ဘူး။ကောင်းကင်ပြိတ်တယ်။သူအကြီးကြီးဆက်ကတ်တာအေးမကြည့်ဘူး။အကုန်လော့ဒေါင်းနေဖြစ်ကုန်တယ်။သူအကြီးကြီးဆက်ကတ်လိုက်တာအေးမကြည့်ဘူး။တနိုင်ငံလုံးအကုန်ခရိုင်အခက်ကုန်။ ငတ်တဲ့သူကငတ်ကုန်တယ်ချက်တဲ့သူကချက်ကုန်တယ်အေလီယာဆူတောင်းလိုက်တာသုံးနှစ်ခွဲမိုးမရွာတော့ဘူးတဲ့ကျောက်ဖျားသခင်နဲ့အတူသွားတဲ့အခါမှာအာလုံးကုန်တော့ဘုရားချက်တယ်။ဒါပေမဲ့လေအဲ့ဒီလိုမိုးမရွာတဲ့ခေါင်းပါရကာလာမှာပဲဣတရီလာလူတွေကသာဝရဘုရားထံပြေးလာကြတာမဟုတ်ရင်ဘာလဘုရားတွေအရှိမပဲဒူးထောက်ကြတာဘာလဘုရားတွေအရှိမပဲဥညွံ့ကြတာ ကောင်းကြရမီးကြာဖို့အတွက်မိုးတိတ်လိုက်ဖို့လိုအပ်တယ်မိုးရမ်းရွာတော့မီးလာလို့မရအောင်노 ठा မှုဖြစ်ဖို့အတွက်မိုးတိတ်ပလိုက်တယ်ခင်ဗျာက노 ठा မှုဖြစ်ဖို့တိုင်းပြီမှာ revive ဖြစ်ဖို့အတွက်နိုင်ငံမှာခေါင်းပါသွားတယ်အဲဒီလိုခေါင်းပါတဲ့အချိန်မှာပဲလူတွေပြက်ပြက်တာတာတရားဟောဆရာတွေလည်းပြက်သားလာတယ်အလီယားလည်းပြက်သားလာတယ်နောက်လိုက်တွေလည်းပြက်သားလာတယ်အစမပြက်မသားဖြစ်လာတယ်ဒါပေမဲ့ခေါင်းပါခြင်းအလယ်မှာ လူတွေ啊ဖျားဘက်ကလာဘာလဖျားဘက်ကလာဆိုတာလူတွေပြတ်သားလာတယ်အဲဒီလိုမျိုးခေါင်းပါခြင်းရောက်လာတဲ့အလယ်မှာအေလိယခန်းတိုင်ရင်ရှိခဲ့တယ်အေလိရှေခန်းတိုင်ရင်ရှိခဲ့တယ်အာဗြဟံခန်းတိုင်ရင်ရှိခဲ့တယ်နောက်တယောက်ကတော့ကဗောက်ဦးချမ်းအခန်းကြီး26ငယ်တက်မှာအဲဒါအိဇက်ဖြစ်တယ်အိဇက်ကခေါင်းပါခြင်းအလယ်မှာဘိသိက်ရှိတဲ့အတွက်ခေါင်းပါခြင်းချက်တဲခြင်း financial crisis bankrupt ဖြစ်တဲ့အချိန်မှာအိဇက်အောင်မြင်ခဲ့ ဘလောက်တောင်အစ်စက်ရဲ့စီးပွားရေးလုပ်ငန်းကောင်းကြီးဖြစ်လေဆိုတော့ပုံမှန်ညတိထအဲ့နှစ်ကအစတရာကောင်းကြီးဖြစ်တယ်တဲ့ပုံမှန်ညရဝင်ငွေထအစတရာဝင်တာဘဏ်ခရအချိန်မှာအဲကြောင့်လေးဘဏ်ခရကိုတင်ပွားအတွက်ငါလည်းငက်ပီလို့မထင်လိုက်နဲ့အစတရာဖြစ်သွားလိုက်ပါစီမှာလဲဖိတ်တိတ်စီမှာဖိတ်တိတ်စီရဲ့သူတွေကဘဏ်ခရမှာအစတရာရတယ် အစာ30ရှိတယ်အစာ60ကောင်းကြည့်ပေးတဲ့ system ရှိတယ်အစာ30ရှိတယ်အစာ60ရှိတယ်အစာ100ရှိတယ်။ဘုရားအသင်းကို30 60ရာနေပြီးတော့ဒီ100 level ကိုလာစီခြင်းတယ်။အဲ့ဒါကဘာဦးချန်26ရဲ့ level ပဲ။ကဘာဦးချန်26 level ကိုတွားခြင်းရင်104ကတော့တွားခေါင်းပါရာကာလမှာအဓိက manifest ဖြစ်တယ်။ကျန်တဲ့ခစ်မှာတော့30ပေါ့။ကျန်တဲ့ခစ်တွေမှာတော့60ပေါ့။ဒါပေမဲ့100ကျတော့ခေါင်းပါရာကာလမှာပဲဖြစ်တာ။ဒါဒီနေ့မှာ ခောင်းပရကာလာကြီးမှာလူတွေကိုပြန်ကောင်းကြီးဖြစ်စေဖို့အတွက်ဖခင်ကလူတွေကိုတင့်အာဖြည့်ကျွေးတော့မှာတင့်အာဖြည့်လူတွေကိုကောင်းကြီးပြေးတော့မှာတင့်အာဖြည့်လုံလန်းနေပေါ်လာတော့မှာခောင်းပရကာလာမှာရောသက်ရှိမှာလူတွေအလုလာတောင်းရတယ်ရောသက်ရှိမှာလူတွေစားကြရလာတောင်းရတယ်အဲ့လိုခောင်းပရကာလာမှာ100 fold ကြတော့ခောင်းပရအချိန်မှာအဓိက manifest ဖြစ်တယ် hallelujah hallelujah 100 fold က ခေါင်းပားရအချိန်မှာအဓိကထင်ရှားတယ်။ကြာအစတရာ level ကိုလာခြင်းရင်ဒီနေ့ခေါင်းပားရကာလကိုစင်ခေါ်ရမယ်။ဘိသိက်ရှိသူအဖြစ်မတရရမယ်။ဘိသိက်ခြင်းကိုဆောင်ငံ့ရမယ်။စီဘွားရေး level အတွက်ဘိသိက်ခြင်းကိုတောင်းတရမယ်။ဘိသိက်ရှိတဲ့သူတွေကခေါင်းပားရကာလမှာခံနိုင်ရည်ရှိခဲ့တာမဟုတ်ဘူး။ခေါင်းပားရကာလမှာအောင်မြင်ကြတာ၊ကျော်ဝလာကြတာ၊ပူချမ်းတာလာကြတယ်။ hallelujah hallelujah ဒီခေါင်းပားရကာလဟာတင့်အတွက် အကျက်အတည်းဒီပြည်လေတဲ့ကာလမဟုတ်ဘဲနဲ့ဒီခေါင်းပါးကာလအသင်ပွားအောင်နေချင်းညချင်းနှစ်ချင်းတစ်နှစ်အတွင်းတဲ့ဘုရားကဖြောင်းမြန်ချိမြောက်တဲ့ခိဖြစ်ပါစေဖြောင်းမြန်ချိမြောက်လိုက်တဲ့ခိဖြစ်ပါစေထူးဆန်းအံ့ဩဖွယ်ရပါဘုရားကောင်းချီးပေးတဲ့ခိဖြစ်လာပါစေနောက်တယောက်ကတော့ယာကုတ်ယာကုတ်နေ့ရက်မှာလဲခေါင်းပါးကာလကိုဂျုံခဲ့တယ်အဲဒီယာကုတ်ကဘာပြောလဲအဲ့ဒီခေါင်းပါးရဲ့နေ့ရက်မှာယာကုတ်က ကပ္ပူဉ္စံခံကြီးကပ္ပူဉ္စံ42အံငယ်တက်မအေဂုတုပြည်၌စပားရှိချောင်းကိုရာကုန်ချားတိလေတင်းတို့သည်အဘဲအကြောင်းတယောက်ကိုတယောက်ကြည့်ရှု၍နေကြသည်။အေဂုတုပြည်၌စပားရှိချောင်းကိုငါချားရပြီငါတို့သည်မတေအသက်ရှင်ပြီးအကြောင်းဖို့ပြည်တို့သွား၍ငါတို့အဖို့ဝယ်ချလောက်ဖို့မိမိသားတို့အာစိုးသည့်အတိုင်ရောတက်ဤအကူတကြိတ်တို့သည်စပားကိုဝယ်ခြင်းက အေဂုဒူပီတို့သွားကြ ਈ ရောတက်ရဲ့ညီအကို၁၀ယောက်ကသူအဘရာဂုတ်ကဟေ့အေဂုဒူပီမှာစပားရှိတယ်လို့ငါကြရတယ်အခုငါတို့မသိပဲနဲ့ငါတို့အသက်ရှင်ဖို့အတွက်အေဂုဒူပီမှာရှိတဲ့စပားကိုသွားဝယ်ရအောင်အေဂုဒူပီကိုသွားရမယ်အေဂုဒူပီကနေဝယ်လာမယ်ခေါင်းပါရကာလာမှာဘေးနိုင်ငံကနေ trade လုပ်နေ ဒီနိုင်ငံပြည်သူ့ဝယ်မယ်ဘာလို့ဝယ်စုထားမယ်ဘာလို့ဝယ်ရမလဲခေါင်းပါရကာလမှာຢာကုတ်ကဝယ်တဲ့နေရာမှန်သွားတယ်သူသားတွေကို၁၀ယောက်စလုံးကိုတွားမင်းတို့ပုစံဘယ်လောက်ယူပါမှာလဲဆိုတော့ဒ াবল မန်နီတဲ့ပုစံနှစ်စယူပြီးသွားရတယ်အရှုပ်ကာလတွေကဈေးစစ်ရတယ်ဖခင်အတိအကျဖွင့်ပြလายင်ကြတော့နှစ်စယူပြီးသွား ဘာကြောင့်လဲဆိုတော့အဲ့ဒီအရာကိုဖရလက်လွတ်ဆုံးရှုံးမခံနိုင်ဘူး။ဟိုရောက်တော့ဖရကစဘာပဲပေးကျင်တာမှုတော့။အီတရီလာလူမျိုးတွေကိုအဲ့အီဂျစ်မာကိုထားပြီးကောင်းကြည့်ပေးချင်တာ။တခါတခါကျရင်စဘာရဖို့သွားပြီးမှဖရကစဘာဝဲဖို့တကရင်တော့လွတ်လိုက်တာမဟုတ်ဘူး။အဲစဘာကဂျားတွေကအီဂျစ်ကိုရောက်လာဖို့အနေထားတစ်ခုအနေနဲ့ပဲဖရအသုံးပြလိုက်တာ။ဟိုရောက်တော့ဒီလုံငန်းကိုစပြီးသူတို့ အတီးပြပြီးတော့သွားဝယ်လိုက်တဲ့အချိန်မှာဒီစပောင်းကောင်ကဝယ်ဖြစ်အောင်ဝယ်မယ်ကွာဆိုပြီးဆုံးဖြတ်ချက်ချပြီးဟိုသွားလိုက်တဲ့အချိန်မှာအဓိကကစပောင်းဝယ်ဖို့မဖြစ်ပေနဲ့အဓိကကယာကုတ်မိသားစုဒစုလုံးဘိန်းယမင်းအပါအဝင်ယာကုတ်အပါအဝင်ရောသက်ရဲ့ညီအကောင်အကောင်၁၂ယောက်စလုံးနဲ့အဘယာကုတ်ကအဲခူတုတိုင်းပြည်ကိုပြောင်းဖို့ဂောရှင်အရက်မှာနေရချဖို့ရောသက်လိုလူနဲ့တွေ့ဖို့ဖြစ်လာ ထောင်ပားရာကာလမှာဖျားတဲ့တင့်ကိုပြရတဲ့နေရဖျားကဝิญဉ္ဏုံနဲ့ပြေွာတဲ့ရာဂုတ်တို့လိုလူတွေလမ်းညွန်းတဲ့နေရကတင့်ထွက်ယောတတ်နဲ့တွေ့ဖို့ဖြစ်လာလိမ့်မယ်ယောတတ်နဲ့တွေ့ဖို့ဆိုတော့ထွက်တယ်။ဒီလိုမီလီယနာကြီးတိအောင်နဲ့တွေ့ဖို့တော်တော်ခတ်တယ်။ကမ္ဘာမှာအချမ်းသာဆုံးအဲ့ဒီအချိန်မှာဘယ်သူလို့ပြောမလဲယောတတ်ပဲလက်ညှိုးထိုးလိုက်မယ်။အဲ့ဒီအချမ်းသာဆုံးယောတတ်နဲ့တောင်မှအမျိုးသားတော်နေတာတိခွင့်ရတာအစအမျိုးမဟုတ်ဘူး အဲ့ဒီလိုမျိုးတိုက်တိုက်ဆိုင်ဆိုင်ဖြစ်တာဘေးအချင်းပါလေဆိုဖခင်ခေါင်းပရကာလမှာချင်းပေးလိုက်တယ်။ဒီနေ့မှာချို့လေးညီကိုမောင်နှမများဒီနေ့နှုတ်ကပတ်တော့နားထောင်နေသူတွေပုံမှာပရိုဖက်ပြူတယ်။ယောသတ်တွေနဲ့တွေ့ကြတော့မယ်။ယောသတ်နဲ့တွေ့ဖို့ တင်တင <inaudible> ်နာတင်လက်တွေကပစံအကုန်ပဲစားစရာမရှိတော့ဘူး။မာရုတေရမယ်။ငါတို့ငတ်လိမ့်မယ်။ဒါပေမဲ့ဒီလိုဘန်းခတ်ဖြစ်တဲ့အချိန်မှာဖခင်အတင်ကိုယောသတ်နဲ့ပြေးတွေ့မယ်။ယေရှုနာမနဲ့တင်ရဲ့ယောသတ်တွေတင်နဲ့တင်နဲ့စားပြီးချိတ်ဆက်မှုရှိလာပါစေ။ယောသတ်တွေနဲ့စားပြီးချိတ်ဆက်မှုရှိလာပါစေ။ယေရှုနာမနဲ့ကြီးညာတယ်။ယောသတ်နဲ့ချိတ်ဆက်မှုရှိလာပါစေ။ဟာလေလုယာ။ရာခဘဟာဆန်တာရဘယာ။ယောသတ်နဲ့ချိတ်ဆက်မှုရှိမယ်။ယောသတ်။ဟာလုံးကြီးညာပါ။မိမိရှိတဲ့နေရာမှာအခုအိမ်ထဲမှာရှိလေ။ ไอ้เนี่ยก็นี่จีญญาပါเยชูธรรมะเนี่ยโยธาเนี่ยတွေ့ပြီဟာသူတို့ကဝိညာဉ်ရအရန်ဆန်တယ်စစ်ไอ้ဘေးကယောโยသတ်မှာယေရှုနဲ့တွေ့ပို့အဓိကလို့သူတို့ကပြောလိမ့်မယ်ဒါပေမဲ့အဲ့ဒီယေရှုကယောသတ်အာပိသိန်းကိုကောင်းကြီးပေးစင်တာယေရှုနဲ့တွေ့ပို့အဓိကကတော့ကျွန်တော်မဟုတ်အခုမサンနစ်ခုကကလေးတော့မသိအဲ့ဒါတော့လာပြီးမရှင်းပြနိုင်ဒါပေမဲ့ယောသတ်ကကျွန်တော်တို့ဘဝအတွက်ပုရောဟိတ် transformation ഘോഷ င်လိုနေရမှာកောင်းជីបីពុះ crisis ဖြစ်တဲ့အချိန်မှာအဲ့ဒီ ഘോഷ င်ကမှငတ်ဘူး ഘോഷ င်ကတိုး بوا တယ် ഘോഷ င်ကအောင်မြင်တယ် ഘോഷ င်ကကြွေဝတယ်သင်ဖို့ဘုရားသခင်ကရောသက်နဲ့ပြီးတွေးပါစေဒါကြောင့်မបတွေးရလဲဆိုတော့အာប្រဟံလက်ထမှာខေါန့်ပါတယ်မဲ့ဗိသိဋ္ဌရှိတဲ့ခါအာប្រဟံ is ေးပဲမိမ္မာကိုမတရားလာသိနေဗိသိဋ္ဌရှိတဲ့သူရဲ့ထာ ਉ မតិခိုင်းဘူးဗိသိဋ္ဌရှိတဲ့သူပိုင်ဆိုင်တဲ့အရာဘောင်းမထီလို့မရဘူး၊ तू မိမ္မာလည်းထီလို့မရဘူး၊ तू ပစ္စည်းလည်းထီလို့မရဘူး စပိတ်တဲ့ရှိလို့ဣဇက်ဗိတ်တဲ့ရှိခဲ့ကဘာဣဇက်ရဲ့ဘေးအရာအမှမထီလို့မရဘူးဣဇက်ရဲ့ရေတွင်းတွေကိုမတရားလူတယ်နောက်ဆုံးတော့ပြန်ပေးရတယ်အာလူးယားနောက်ဆုံးပြန်လာခေါ်ရတဲ့ဣဇက်ကိုဗိတ်တဲ့ရှိတဲ့သူရှိကဘာမှလူလို့မရဘူးဗိတ်တဲ့ဣတရေလလူမျိုးတွေရဲ့စီးပွားရေးကိုအ திக ား까요စားတာချမ်းစာခင်းနေပြောရင်သူတို့ရဲ့ business ကို까요စား၊တိုင်းကောင်း ပြားနဲ့ brain ညင်ဖွဲ့ထားတဲ့လူတွေရှိမှဖះဘာပေးထားလဲဆိုအဲ့ brain ညင်ကိုစောင်းလျှောက်ဖို့တဲ့ပြတိုင်းညင်ဖွဲ့တဲ့ဆိုတာဖះနိုင်ငံတော်တို့အတွက်ပါဝင်ပေးကံဖះနိုင်ငံတော်တို့အတွက်ဆဲဖို့တဖို့ပေးအူတီပေးမျိုးစိကျဲအဲ့ဒီလူပေးကံတဲ့လူတွေအဲ့ဒီလူတွေကဖះနဲ့ brain ညင်ဖွဲ့ထားတဲ့လူတွေအဲ့ brain ညင်ဖွဲ့ထားတဲ့လူတွေကိုဖះဘာပြောလဲဆိုတော့ဒီလူတွေကစီးစိမ်ရတတ်တော့အစွမ်းတတိတို့ရဲ့ဘိသိက်ကရိုးရိုးဘိသိက်မဟုတ်တော့စီးစိမ်ရတတ်တော့အစွမ်းတတိတို့ကရအောင်ရတတ်လုံးနဲ့ မခေါင်းပါတော့ကလေရရခေါင်းပါတော့လေပိုရရပိုခေါင်းပါတော့လေပိုပိုရလာတယ်အဲ့ဒီလူအတင်အများထဲမှာအဲ့လူကဘိသိသိရှိတဲ့သူတွေဖရာဟုတ်သိတဲ့ပိုချွယ်ဝလာတယ်အဲ့လူကဘိသိသိရှိတဲ့သူတွေအဲ့ဒီသူတော့မတိုက်ခိုင်းနဲ့အမင်္ဂလာဖြစ်သွားလိမ့်မယ်အဲ့ဒီသူမျိုးစိတ်သွားကျဲကောင်းကြီးဖြစ်သွားလိမ့်မယ်အာဗရာဟံကောင်းကြီးပေးတဲ့သူကငါကောင်းကြီးပေးမယ်လို့ပြောပြီးသားသွားမတိုက်နဲ့သွားရှယ်မဖြစ်နဲ့သွားပြေသနာမရှာနဲ့ तू ကောင်းကြီးတွေတော့သွားမပိတ်နဲ့ပိတ်ရင်ဒုက္ခရောက်အောင်ကောင်းကြီးရှိတဲ့သူအတင်းသွားမပြောနဲ့ကိုရရ honor lot bless lot သူဘာဖြစ်လို့အာဗရာဟံကိုကောင်းကြီးပေးတဲ့သူငါကောင်းကြီးပေးမယ်လားအဲဒါသင်လဲကောင်းကြီးရလိမ့်မယ်သူအပေါ်မှာပေးထားတဲ့ကောင်းကြီးကအတင်းပေါ်မှာ overflow ပြန်ဖြစ်လာလိမ့်မယ်ဒါချိုကအဲ့တော့ချက်တွေကိုနားမလဲသူချိုကအဲ့တော့ချက်တွေကိုနားမလဲကောင်းကြီးရတဲ့သူရှိရင်တွားပြီးတော့တိုက်ခိုက်တယ်အဲ့ဒါပြက်တနာဒါကြောင့်ကောင်းကြီးတွေပိတ်ကုန်တယ်ကျွန်တော်အာဗရာဟံတို့အိဇက်တို့ယာကုပ်တို့ကဘိတ်တဲ့ဘလို့ဘိတ်တဲ့လဲစီးစိမ်ရတတ်တော်အစွမ်းတတ္တိယောဂါရတတ်တာမဟုတ်ဘူး အချွေးတွေရလာတာမဟုတ်ဘူးအချွေးလည်းမရဘူးတို့ကအချွေးလည်းမရဘူးတို့ကစီးစိမ်ပဲရတယ်ရာကုတ်ကအကိုအေးတော်ကိုကြောက်ပြီးထွက်ပြေးတာပြန်လာတော့စီးစိမ်လေးနဲ့အေးတော်ကိုပြေးမဲ့လက်ဆောင်တော့မှနွားတွေတိုးတွေတရိတ်ဆန်တွေစိတ်တရားရာနဲ့ချီဘာလို့ဖို့လဲလက်ဆောင်ပေးမလို့လဲပြန်လာတော့အချွေးတွေနဲ့ပြန်မလာဘူးအရန်ကောင်းကြီးရတယ်ရာကုတ်ကအကိုအေးတော်ကိုကြောက်ပြီးထွက်ပြေးတာလာပန်ရှိရောက်လာဦးလေးရှိမှာ ဦးလေး लाबान जी मा ຍောက်တော့ लाबान 바ပြောလို့ सो မင်းຍောက်တော့ພະງ້າກໍກ້ອງຈີ້ໄປແດ່. लाबान ရဲ့ສີບົວດີເກົ່າຕັດກົ່ນແດ່.ບາດເລືະເບດູຍောက်ລະແຫຼະ.ຢາໂກດໂຕອພ່ແດ່.ອາບຣາຮັນໂນອີຊາດໂນຢາໂກດອພ່ຍະເບຍຕົ້ວໆກວ່າ.ເตรືອຍောက်ແດ່ເນຍາລູຍາກ້ອງຈີ້ພຶກົ່ນ.ອັນອໍຊິ.ເตรືອຍောက်ຫຼາຍອ່າລົງວ່າເຮີ້ໆດີຕິຍောက်ເບີດໍພະ.ເບີດໍຍາງາໂນມောင်းທົ່ວໂລຍາມເລີຍບໍ່ສင်ຊາອ.ຢາໂກດກໍງາໂນອິຍາເບີດໍມောင်းທົ່ວວາມເລີຍບໍ່ສင်ຊາອ ยาโก่วยောက်လာเน่ลาใบเอ็งอ่ะชั้นตาว่ะยาโก่วยောက်လာเน่ลาใบเอ็งอ่ะโตแตกကုန်တာသင်လဲไอ้หลิโดဖြစ်ပါစေไอ้ยောက်လာมาပဲปูเส้นเย้วว่ะรามဖြစ်ပါစေเน่ติ่นยောက်လာมาပဲติ่นยောက်လာတဲ့ไออย่างงัดทว่ะรามဖြစ်ပါစေเน่ไอ้ดิไออย่างปูจ๋วยว่ะละไอ้ไออย่างปูก้องจี้ဖြစ်ละไอ้ไอต้ายปียก้องจี้ဖြစ်ရမယ်ဒါကြောင့်อีဆက်တို့ยาโก่วอีဆက်တို့อ่ะလေတိုင်းပြံမောင်းထုတ်မိတာအ비မလငါမပါပြီးငါนั่งတော့ရပြီငါပြန်ขอมาရမယ်ငါอีဆက်ကိုငါနိုင်ငံမှာပြန်ขอมาရမလားဘာဖြစ်လို့လဲဗိတ်သိသိတဲ့သူတွေ ဘိတ်သိသိတဲ့လူတွေကအဲ့တိုင်းပဲလိုလိုတာလူတွေကကြောင့်ဘိတ်သိစီးပွားရေးအတွက်ဘိတ်သိတို့ဟာစီးစိမ်ရတတ်တော့ဆွမ်းတတိတို့ဟာဘိတ်သိရှိတယ်ညီကောင်မှောင်မှမြားခေါင်းပါရဘဏ်ခရက်ဖြစ်တဲ့အချိန်မှာတင်ကုမ္ပဏီဘဏ်ခရက်မှာဖြစ်ခြင်းတင်လိုနေတာဘိတ်သိခြင်းဖြစ်တယ်ကိုတိုင်ဘိတ်သိရှိဖို့လိုတယ်ရောသက်ကိုတိုင်ဘိတ်သိရှိတယ်ဘယ်ရောက်ရောက်ဘိတ်သိကြောက်အောင် ပ <ử input> ိုတ right ီပါအင်းလေချမ်းတာလေအေဂုတုတိုင်းပြီလေချမ်းတာလေအေဂုတုတိုင်းပြီမှာကျုံဖြစ်ဖို့ရောက်သွားတာထောင်ထဲထည့်မိတယ်သူတို့ကျုံအောင်နေနေမြင့်လို့ထောင်ထဲထည့်ထားလိုက်တယ်ဒါပေမဲ့ဘိသိသိရှိတဲ့သူထောင်ထဲကြကြထဲလို့မဖြစ်ဘူးသူတို့သိတယ်အဲ့ဒါကိုအောက်ကလူတွေကတော့နားမလဲဘူးအပေါ်ကအမြင့်ဆုံးပါတော့ကနားလဲတယ်တခါတခါမှအောက်ကလူတွေ complaint တိုင်ရင်ကိူးမဆိုင်နဲ့ပညာတတ်တဲ့သူတွေနားလဲတယ်ရော့သက်ကိုထောင်ထဲသွားထားလို့မရဘူးရော့သက်ကိုငါတို့နိုင်ငံကိုဦးဆောင်ဖို့ခန့်မှပါဖြစ်တယ် အစဘိသိက်ကသ um ူရှိမှာဘိသိက်ရှိတဲ့သူက bankrupt ဖြစ်တာဦးအောင်မြင်နိုင်တယ် hallelujah hallelujah ဘိသိက်ချင်းရရှိတော်သူများဖြစ်ပါစေဘိသိက်ချင်းကိုဆံငတ်တော်သူများဖြစ်ပါစေဘိသိက်ချင်းကိုလုံချင်တော်သူများဖြစ်ပါစေငါလုံနိုင်တယ်ကွာဆိုပြီးတော့ဖျားကိုအာယုံမဆိုင်ဆရာမအားလို့တွေပါပြီးလာမလုံနဲ့ဘိသိက်လို့နေတယ်လုပ်ငန်းအတွက်ဘိသိက်လို့နေတယ်ကျမ်းစာတွေကသူတို့ကြီးလိုက်မအားလို့ဆိုတာမရှိဘူးရောက်တဲ့နေရာမှာရစ်ပလင်တည်တဲ့အဖွဲတွေ အာဗြဟံအားလို့ဆိုတာမရှိဘူးရောက်တဲ့နေရာမှာဖခါကိုရစ်ပလင်အရင်တည်တာစစ်သွားတိုက်ပြီးတော့အောင်မြင်ပြီးပြန်လာတော့အရင်ဆုံးမေလခိစေတက်ကိုဆယ်ဖို့တစ်ဖို့အရင်လာပေးတာမအားလို့ဆိုတာမရှိဘူးတောတုံမင်းကြီးနဲ့ဝေစုအရင်မခွဲဘူးဝေစုနဲ့စိတ်မဝင်စားလို့အရင်ချမ်းသာပြီးသားတောတုံမင်းကြီးနဲ့ဝေစုအရင်မခွဲဘူးစစ်တိုက်ပြီးပြန်လာလို့ရတဲ့ဟာကိုမေလခိစေတက်ရှိအရင်တွားပြီးတော့အလူဝင်တွားပေးတာ ခရားနဲ့ပတ်တဲ့မအားလို့သာတို့မရှိဘူး။ဒါကြောင့်ပဲတို့ဟာဖိသိပ်ရှိတယ်။ဒါကြောင့်စီးဆိုင်ရာတက်တော်အစွမ်းတတိဒီဖိသိပ်ဟာ။ဒါကြောင့်အစ္စရေလရှင်မှာအစ္စရေလရဲ့စီးပွားကိုအဓိကဖြတ်စီးတာဂျိုင်းကောင်တွေ။ဘာလို့ဒီဂျိုင်းကောင်တွေကတို့စီးပွားကိုဖြတ်လို့မရဘူးလဲ။ဟိုဘက်ခြံကိုတော့ဖြတ်လို့ရမယ်။အာဗရာဟံခြံကိုမပအောင်။ဒီဘက်ခြံကအသီးအနှံတွေကိုတော့ဂျိုင်းကောင်တွေကိတ်ဆိုင်းကိတ်ဆွားမယ်။ဣသေရဲ့ခြံကိုတော့ကိတ်လို့မရဘူး။ ဟုတ်ပဲခြံကရေတူးတဲ့ကရေရင်းထွက်ချင်မှထွက်မယ်အီးစက်ရဲ့ခြံကတော့ရေရေရေထွက်တယ်။ပါလေသိသိ။ဖယားနဲ့ပဒိငင်လုတ်ထားလိုက်တာ။အကြောင်းတော့မာလခိခန်းကြီးတုံးကဘာပြောလဲ။ဆယ်ဖို့တဖို့ရှိတည်းမြော်။ယူလာခဲ့ပါငါအင်။ငါမိုးကောင်းကင်ပရင်ပေါက်ဖွင့်ပြီးအဲ့ဒါတော့အီလီယာလည်းပြိတ်လို့မရတော့ဘူး။ဘာလို့ဆိုဖယားနဲ့ပဒိငင်လုတ်ထားတဲ့သူကအီလီယာကောင်းကင်ပိတ်တဲ့နေရာမှာသူတို့မပါဘူး။ အိုအီလီယာကြောင့်ကောင်းကင်ပိတ်နေရင်အဲ့ပိတ်တဲ့ထဲမှာဗရင်းရင်ဖွဲ့လိုက်သာသီးတွေတုံးမှာပေါ့အဲ့ပိတ်ချင်းဟာအဲ့ဒီချိုင်းကောင်တစ်ချံတော့မဟုတ်ဘူးတစ်အိမ်တော့မဟုတ်တစ်စည်းဝါတော့မဟုတ်တစ်လုပ်ငန်းတော့မဟုတ်တင့်ရဲ့လုပ်ငန်းတွေကိုဘာမှ까요စားလို့မရဘူးဘာလို့လဲဆိုဖျားနဲ့ covenant လုတ်ထားတယ်သူတွေအဲ့ဒီလူတွေကိုထိလို့မရဘူးဖျားကပြောဘိုးကောင်းကင်ပဒင်းဘက်ကိုဖွင့်ပြီးကောင်းကြီးမင်္ဂလာကိုအကုံအစင်တင့်ရဲ့အခမ်းအော့မဆတ်နိုင်အောင်တုံးလောင်းမီမတုံးလောင်းပြူစုံစမ်းစမ်းပါလေအင်္ဂလိပ်လိုမှအခမ်းမဆတ်နိုင်တဲ့အဲ့ဒီတင့်ရဲ့အခမ်းအာအဲ့ဒါကိုမထိန်နိုင်တော့ ကောင်းကြီးတွေတောင်းလောက်မယ်အဲ့ဒီလိုဖះရားနဲ့ဗတိញင်ဖွက်ထားတဲ့သူတွေတို့ရက်ဘယ်ကျိုင်းកောင်အောင်มาไก้ซ่าလို့มั้ยအဲ့ဒီកောင်တွေកाកाသုံးမ่မယ်ព្រះហាឡ ሉ យ៉ាហាឡ ሉ យ៉ាស៊ុតតောင်း ਨੇ သူတွေရဲ့ចိုင်းកောင်တွေហូសុំမ่មယ်လို့មកပြောព្រះနဲ့បတိញင်លុតថារេသူတွေយចိုင်းកောင်တွေកाសុំမ่មယ်လို့ပြောတယ်អាចោះអាភារနိုင်ငံនៅဒီနေ့ទីអ ማ ងកံမပီးល๋าស៊ុតតောင်းချက်ပဲជីឡា ပေးတဲ့ပုံစံမပြောင်းလာဘုရားနိုင်ငံတော်မှာပြီးဘုရားနိုင်ငံတော်မှာပြီးတဲ့အခါမှာကျွန်တော်ကတိတ်လျက်ရှမ်းလျက်ပြီးရမယ်ကျွန်တော်ကကျွေဝါဆိုတာပြီးရမယ်ဘုရားနိုင်ငံတော်အဲ့လိုပြီးတဲ့သူဘုရားခင်တိတ်လျက်ရှမ်းလျက်အကောင်းကြီးပြီးတယ်တိတ်လျက်ရှမ်းလျက်ဘုရားချီမြောက်တယ်အောင်မြင်စီတယ်ကျွေဝါပေါများစီတယ်စပကြီးတွေဟာရှမ်းလာတယ်စပကြီးတွေရှမ်းလာတယ် โพมยเฉวยวะล่ะมั้ยเบกาล่ามาเลยบังครามบ้าหลูล่ะแหละကျွန်တော်တို့พยายามเนี่ยလက်ล้วยตั้วล่ะจင်းဖြင့်เอริเบ็บเต็งเนี่ยเราตั้วมานะเบอร์1ฉက်ဒီเบ็บเต็งโกได๋ຊິບໍ່ລູລະ નંબર 2ฉက်ກະບောက်39ອຂ້າຍງင်ບາລောက်มาລະສຸຍອຂ້າຍງင်400ຫນີສາຜັດອຂ້າຍງင်400ຫນີບໍ່ອະທຸພັດຢໍ သောကြောင့်ရောသက်ဒီတခင်းအရှိနိုင်မျက်နှာရာယူခါစားလည်းနေရဤတခင်းဒီလည်းမိမိအိမ်တွင်အိမ်အုပ်အရာနှင့်ခန့်ထား၍ဥစ္စာရှိသည်မြောက်အဲ့လေ body မှာဘာဘူးအဲ့လေဆိုတော့ဥစ္စာရှိသည်မြောက်အလုံးအဲ့လိုက်တယ်နံမ၅မှာအငင်၅မှာထို့သူအိမ်နှင့်ဥစ္စာရှိသည်မြောက်အုပ်ဆိုးစီဒီကာလမှာစ၍အဲ့ဒီကာလမှာစတာเนาะအရင်မပါဘူးအဲ့ဒီရောသက်ကြိုင်လိုက်မှာရောသက်အုပ်ချိုးလိုက်မှာဘာဖြစ်သွားလဲ vartheta ပြသည်ရောသက်အတွက်အေကုဒု ဘာအိမ်ကိုကောင်းကြီးပေးတော်မူသည်ဖြစ်ဘု दू ကြောင့်အဲ့ဒီအိမ်ကောင်းကြီးရတယ်ရောသက်ကြောင့်ရတာရောသက်ကိုဘာလို့ခိုင်းလိုက်တာလဲဂျောင်းနဲ့မထအောင်နေရပေးလိုက်တာရောသက်ကိုသူ့ရဲ့ကုမ္ပဏီမှာနေရပေးလိုက်တယ်ရောသက်ကိုသူ့ရဲ့စီးပွားမှာနေရပေးလိုက်တယ်ရောသက်ကိုသူ့ရဲ့အောင်မြင်မှုသူ့ရဲ့လုပ်ငန်းတွေမှာနေရပေးလိုက်တယ်မင်းအုတ်ချုံလိုက်မင်းခြင်လိုက်တော့ငါစီးပွားအုတ်စားအကုန်မင်းကိုငါအတ်ထားလိုက်မယ်ရောသက်ကြောင့်သူ့လုပ်ငန်းအောင်မြင်သွားတယ်ရောသက်ကြောင့်သူ့ရဲ့ကုမ္ပဏီတွေအောင်မြင်လာတယ် အဲ့ဒီအကုသတ ाई အိမ်ကိုကောင်းချီးပေးတော်မူပြီးပေးတော်မူသောကောင်းချီးမင်္ဂလာသည်အတွင်းအပြင်းဥစ္စာရှိရှိသမျှအပေါ်မှာတက်ရောက်လိမ့်။ဟာလေလုယ။ဘုသူတွေကောင်းချီးဖြစ်နိုင်သေးလဲ။နောက်တစ်ခုကတော့ကိုတိုင်းဘိတ်သိက်ရှိဖို့လိုပြီးရင်နောက်တစ်ခုကဘိတ်သိက်ရှိတဲ့သူနဲ့လက်တွဲခြင်း။ပြီးတဲ့အခါမှာဘိတ်သိက်ရှိတဲ့သူကိုဥษาန်ခိုင်းခြင်း။ဘေကနာဖြစ်ဖြစ်တင်းပေါ်မှာ ဝိင္ည in ရရမှာဗိသိက်ရှိတဲ့သူရဲ့လမ်းပြဥဆောင်ခြင်းလိုအပ်တယ်။ဟောပရောဖက်ကပရောဖက်ဘာပဲမင်းစထရီအတွက် नो ပရောဖက်တွေကစံစာထဲမှာနိုင်ငံကိုလည်းဥဆောင်ရတယ်။လုပ်ငန်းတွေကိုလည်းဥဆောင်ရတယ်။ပရောဖက်စကူးတွေကိုလည်းဥဆောင်ရတယ်။မင်းစထရီမှာလည်းဥဆောင်ရတယ်။ဘာဖြစ်လို့လဲ။ဖယားမိမိပရောဖက်တွေကိုမဖို့မပြပဲဘာအလုပ်တစ်ခုမှသူမလုပ်ဘူး။ ဖះဘာလို့တော့မလဲဖះအတန်ကြားတယ်ပရောဖက်တွေကကြိုတည်တယ်ဘာလို့နေတာလဲဆိုဘိတ်သိက်ရှိတဲ့သူ ਨੇ ပူပေါင်းဘိတ်သိက်ရှိတဲ့သူပူပေါင်းမဲမဟုတ်ဥဆောင်ခိုင်းဟေ त ल ल त त ာဆိုဘိတ်သိက်ရှိတဲ့သူညံပေးလိုက်တဲ့ချိန်ပေါ်တိဖာရဲ့အိမ်ကကောင်းကြီးတတ်သွားတယ်ကြွကောင်းကြီးဘယ်လိုတတ်မလဲဏီလမသိရင်ဒီနေ့မှာဏီလရပါစေကောင်းကြီးသူတတ်သွားပြီအငဲ၆မှာတခင်ဒီမိမိနိုင်ရှိတမယ့်ကိုရောတတ်လက်တော့အဲ့၍မိမိစာသောအစာမတပါအချားသော အ ousal ရှိမှန်းကိုမသိဘာလို့မသိလဲ name သိတာပေါ့အများလုံးမသိတော့တာ name သိတယ်များလုံးလုံးမမှတ်မိဘူးပြီးတော့စိတ်ချလုံးလို့ရောသက်ကုန်ကျွန်တော်တို့တစ်ခါတစ်ခါမှာကိုယ့်လူကိုမစိတ်ချရတဲ့ကလိုက်စစ်ရတယ်အကုန်လုံးလိုက်စစ်ရတယ်ကျွန်တော်ရဲ့ ministry ထဲမှာ team တွေအများစွာနဲ့ကျွန်တော်တို့လုပ်မှုတယ်ကျွန်တော်လည်းအစ်စ်ခံတယ်ကျွန်တော်လည်းလိုက်စစ်ရတာရှိတယ်ကျွန်တော်စပြီး ministry လောက်ခါစားမှာ ကိ so I think, I ုယ်တိုင်လဲမှတ်ချက်ပြီးခံရတယ်။တရက်ကိုပြားသခင်တုံးလာတဲ့ခါမှာလဲကိုလဲလိုက်ဆက်ရတယ်။ဟာလိုက်ဆက်လိုက်ဆက်ရတယ်။ဒါပေမဲ့ရောတက်တည်ကြရောရောတက်ကြရောအဲ့လိုမဟုတ်ဘူး။သခင်ကသူ့မှာဘာရှိမှန်းတောင်သူမသိတော့ဘူး။ရောတက်ကအရန်ကောင်းကြီးရှိလုံလို့။တဲ့တဲ့အဲ့လိုဖြစ်လာပါစေ။တဲ့အဲ့လိုဖြစ်လာပါစေ။မိမိစားတော့အစာမတပါအဲ့ဒါတော့သူမှတ်မိတယ်။ စာတော့မရှောင်အခြားသောဥစ္စာရှိမှန်းကိုများမသိပဲနေညောတတိပုံပြင်ရင်ကြေး၍အသွေးအစင်းနဲ့လှတော့သူဖြစ်သည်တဲ့နော်အိမ်မှာနေတာထိုင်တာဝਿੱတာ쌓တာလဲအကုန်လုံးအစဉ်ပြေတယ်စုပ်ပြတ်တတ်ပြီးသူမနေဘူးအကုန်အစဉ်ပြေတယ်အားလုံးသဘောကျတယ်သဘောကျတာအကုန်သဘောကျသူမိမပါသဘောကျပါသူပဲသဘောကျမို့သူမိမပါသဘောကျတာနောက်ဆုံးတော့လဲညောတကိုထောင်ထဲထည့်လိုက်ရတယ်ဒီမှာ ဒုတိယအဆင့်ဒီဘိတ်သိက်ရှိတဲ့သူကဥစားလာတာတခြားဒီခက်ခဲရကာလ၊ကြက်တရကာလ၊ခေါင်းပရကာလ၊ဘန့်ခရက်ချိန်ပါကျွန်တော်တို့ရဲ့ skills ဒီက။အော်ဘိတ်သိက်ကဘိတ်သိက်ပါသူကသူဖျားကြောင်းပါ။တင်ရဘိတ်သိက်ကိုတနင်္ဂနွေရက်အတလုထဲတာ။ဘိတ်သိက်က Monday to Friday အတွက်လည်းဖြစ်တယ်။ဘိတ်သိက်က weekend အတွက်ပဲမဟုတ်ဘူး။ youtube အတွက်ပဲမဟုတ်ဘူး။ဘိတ်သိက်ဆိုတာ Sunday surf အတွက်မဟုတ်ဘူး။ဘိတ်သိက်ဆိုတာ Ghana တိုင်းအတွက် ဒီမပိတ်တိတ်ဒီပိတ်တိတ်ကပေါ်တိပါအိမ်အတွက်လေဟုတ်တယ်ဣတရီလာတိုင်းပြည့်အတွက်လေဟုတ်သလိုပေါ်တိပါအိမ်အတွက်လေဟုတ်တယ်ဒီပိတ်တိတ်ကပိတ်တိတ်ကိုဘာပြားမှတ်နေလဲတချို့ကပိတ်တိတ်ရှိတဲ့သူတွေကိုဘာပြားမှတ်နေလဲမသိဘူးတချို့ကငါလို့ပုတ်တတ်မှာပါလို့ထင်တယ်မဟုတ်ဘူး talent က talent skills က skills annoying က annoying ပဲ skills နဲ့ talent ဆိုတာကပါရမီနဲ့ talent ဆိုတာတင်ယူလို့ရတယ် ဒါမဲ့ annoying ဆိုတာမွေးရပါလည်းမဟုတ်ဘူး။တင်ယူလို့လည်းမရဘူး။ဖရာသခင်ရဲ့ supernatural impartation ဖြစ်တယ်။ဖရာသခင်ရဲ့ဘိသိက်ဆီလွတ်ခြင်းဖြစ်တယ်။ဘာလို့လဲ?ဘိသိက်ရှင်းလို့နေတယ်။ဒီအိမ်ကောင်းကြီးဖြစ်တာ။ပေါ်တီဖာရဲ့ business တွေအကုန်ကောင်းကြီးဖြစ်တာ။ဘိသိက်ချင်းကြောင့်ပဲ။ပေါ်တီဖာရဲ့ business တွေအကုန်လုံးကောင်းကြီးဖြစ်တာဘိသိက်ချင်းပဲ။နောက်တနည်းအားမှာကျွန်တော်အခန်းငယ်23မှာကြည့်စေခြင်း။ kanji 36အငယ်23ပါကဘာဦးထို့နောက်ထောင်မှုသည်ထောင်အမှုကိုကိုတိုင်းပြန်၍မကြည့်မရှုရအเจ้าမူကထရပရားသည်ရောတတ်ပတ်မှာရှိ၍သူပြုတ်လ ia နေအောင်စီတော်မူသတည်းထောင်မှုတောင်မှာရောတတ်ကိုလေးစားွား Fighter မဟုတ်လို့မဟုတ်ဘူးနော်လူအကြီးတတ်ခဲ့လို့မဟုတ်ဘူးလူမိုက်မဟုတ်လို့မဟုတ်ဘူး ရောသက uh ိုလူတွ quests, vita, ေလေးစားပြီးထောင်မူးကိုတိုင်ကဘာမှမစီရင်တော့ယောသလက်ထဲအထားရတာဘာလို့လဲဆိုယောသတ်အပေါ်မှာရှိတဲ့ဗိသိက်ဘာလို့ဒီမှာရေးထားတဲ့ဖျားတဲ့ခင်ဟာသူ့ဘက်မှာရှိပြီးဖျားအတူရှိခြင်းတသက်တည်းထင်ရှားနေတာအရန်ထင်ရှားလုံးလို့ယောသတ်ရောက်လာရင်ထောင်ဘူးတော်နားလိုက်ရတယ်အဲကြောင့်အာဒံရောက်လာတော့ဖျားပါနားလိုက်ရတယ်အာဒံအောင်ဖျားပြန်ဆင်းပြီးသူဟောလီးဒေးပြန်သွားပြီးအာဒံလည်းမွေးလာတော့ဖျားကဥပုပ်လေးထွက်သွားတယ်ဘာလို့ဖျားဥပုပ်မှာနားလဲအာဒံကသူနဲ့တူတဲ့သူဖြစ်လို့ ဒီလိုပဲဗိတ်တိတ်ရှိတဲ့သူတွေပေါ်လာရင်ဘုရားသခင်ကဟာငါငါလူပဲငါကိုစားလာမဲ့သူရောသက်ရောက်လာတဲ့အခါထောက်မှုတော်အားယူလိုက်ရတယ်ထောက်မှုကလာစားပဲလာယူတော့တယ်အလုတ်ကကျတော့ရောသက်အပ်တာရယ်နောက်တစ်ယောက်ကိုကျွန်တော်အကြည့်စေချင်တယ်ဂေါဥချန်ခန်းကြီး51မှာအခန်းငယ် ဘလေ <yy> um ာက်မှာလဲဆိုရင်33မှာကပ္ပု47အငွေ33မှာပါရေးထားလဲဆိုတော့တို့ပြီဖာရောဘီရင်ဒီဉာဏ်ပညာနဲ့ပြည့်စုံတော်သူကိုရွေးချယ်၍အေကုတ္တပီကိုအုပ်စိုးစေတော်မူပါဉာဏ်ပညာနဲ့ပြည့်တဲ့သူကိုအေကုတ္တပီမှာအုပ်စိုးစေပါအခန်းငယ်38မှာဖာရောမင်းကဖရာတကီဝိညာဉ်တော်ကိုရာ၍အဲ့ဗိတ်သိကျင့်ဤကဲ့သို့သောသူကိုအဘယ်မှာရှာ၍တွေ့မည်နည်းဟုကျွန်တော်မျိုးလိုအမေ့တော်မူဤ ယောသအားလေ50ခင်းဒီအမှ ल, ုအလုံးစုံတို့ကိုတင်အားပြတော်မူသည်ဖြစ်ပေတင်ကဲသောဉာဏ်ပညာနဲ့ပြည့်စုံတော်သူမရှိဘာလို့ဗိသိဋ္ဌချင်းတင်သည့်နန်းတော်အုတ်ဖြစ်ရမည်တင်းစကားတိုင်းငါကြီးပြည်သားအပေါင်းတို့ငါစီရင်စေမည်တိုင်းပြည်ကဘေးတိုင်းသွားတော်ရမလဲတိုင်းပြည်ရဲ့ဥပဒေတွေတိုင်းပြည်ရဲ့လောက်ဆောင်မှုအားလုံးကယောသရှိရာလာတော်မယ်ဘာကြောင့်လဲဗိသိဋ္ဌချင်းကြောင့်ပေါ်တိပါပဲလဲတာမဟုတ်ဘူးဖာရောလည်းလဲတယ်ကာလေလောကသားတွေကလည်းလဲတယ်ရုံးကြီးသူတွေလည်းလဲဖို့လိုအပ်တယ် ဘုသူနေရာပြေးလဲဆိုတော့ပေါ်တိဖာလဲသူ့လုပ်ငန်းကိုအကုန်လုံးကိုရောသက်ကိုဥဆောင်ခိုင်းလိုက်တယ်ဖာရောဘရင်ကလဲသူ့တိုင်းပြည်ရဲ့အခုသူ့တိုင်းပြည်ရဲ့ဘေခန္ဓာလဲစီးပွားရေးခန္ဓာသူ့တိုင်းပြည်ရဲ့စာဝန်နေရေခန္ဓာလူတွေအနာဂတ်ခွနနှစ်ခေါင်းပါရဲ့ကာလမှာမငတ်သွားဘုဒီကာလရဲ့လုပ်ငန်းရဲ့ adviced အကြံဉာဏ်တွေလုံးမဲ့ပုံစံတွေကိုဝိညာဉ်တော်နဲ့ပြေးွားတဲ့သူကိုဥဆောင်ဖို့အတွက် နေရပေးလာတယ်။အဲကျွန်တော်ဒီမှာမဘာနှလဲရမလဲဆိုဝိညာဉ်တော်နဲ့ပြည့်ဝရက်သူတွေတင့်ဘဝမှာဒီနေ့ဥဆောင်နေလား။အရာခသိန်းငါးဘာငါပဲဥဆောင်နေတယ်ငါပဲလုတ်တက်တယ်ငါလုတ်တာအဆင်ပြေတယ်ပဲမှမတ်ပါနဲ့ဝိညာဉ်တော်နဲ့ပြည့်ဝရတဲ့သူတင့်ဘဝမှာလိုအပ်တယ်ပေါ်တိဖာကလိုရင်ဖာတော်ပရင်ကလိုရင်တဲ့အိမ်မှာပို့လို့အပ်တယ်တင်မီသားစုမှာပို့လို့အပ်တယ်ဒီတင့်ဘဝမှာ spiritual father ရှိပါ mentor ရှိပါ anointed man ကတင့်ဘဝရဲ့ adviser ဖြစ်လာစီပါ Hallelujah. ရောတဲ့လူတွေကသင်ဘွားရဲ့ advice ဖြစ်လာစေပါ။မခါထရဘ aya ။တော့ဘိသိက်ရှိတဲ့သူကိုကျွန်တော်တို့ရဲ့ဘွားမှာကျွန်တော်တို့ဘွားမှာဥဆောင်လာခြင်း။ဘွားလို့ပြောတဲ့အခါမှာဝိညာဉ်ကြီးရပဲလား။ကျွန်တော်တို့ရဲ့ဝိညာဉ်ကြီးရအတ္တတော်ပဲဥဆောင်လာလား။တချို့ကဘိသိက်ခြင်းဆိုတာ religiousness အွတ်လား။ဘာသာတရားအွတ်တကူးလားမဟုတ်ပါဘူး။ဘိသိက်ခြင်းဆိုတာ ganadarai အွတ်လို့အပ်တယ်။တော့အဲကြောင့်ဘွားမှာဘိသိက်ခြင်းက ဥဆောင်လာဖို့အတွက်လိုအပ်တယ်။ဒါကြောင့်တော့ကျွန်တော်တို့ခုနကတော့ဒုတိယတဏှာကတော့ဖာရောဘုရင်ကိုယ်တိုင်ကလဲတယ်သူ့ရဲ့တိုင်းပြည်ရဲ့စီးပွားရေးနဲ့စိုင်နဲ့ကန္နာကိုရောသက်စီရင်ဖို့အတွက်သူစပြီးတော့အနန္နာတယ်။ဒီနေ့မှဖာရောဆိုတာပညာတတ်ဖာရောဆိုတာပညာမတတ်ပဲတိုင်းပြည်ကိုအုပ်ချုပ်လို့မရဘူး။ဖာရောဆိုတာမွေးကလေးကနေပြီးနေ진တိုင်းနေပြီးတိုင်းပြည်မှာဘုရင်တက်မဖြစ်လာဘူး။ အောင်အောင်ထရိနင်းယူထားတာပညာအများကြီးသင်ခဲ့တယ်။သူပပတ်လည်มาလဲပညာတတ်တည်အများကြီးရှိတယ်။ရောသက်ကဘာတူမို့လို့လဲ။ရောသက်ကအခုမှထောင်နေရလာတော့ဘေးနာသူတွေကဝိုင်းအတင်းပြောမှာပေါဖာရော။ဖာရောရေနည်းနည်းစဉ်းစားပါဦး။ငါတို့ဖာရောတော့တော်ပြီ။ငါတို့ဖာရောတော့ငါတို့ဒီနေ့ညဆက်ပြီးလက်မခံနိုင်တော့ဘူး။ဒီနေ့ရမှာရှင့်ဖာရောပြင်အောင် Facebook မှာပါလာတော့။ အလုံးဝိုင်းအပြည့်ပြောမှာဖာရောကဘလို့လူကိုခေါင်းဆောင်သွားခန့်တာဘလို့လူကိုသွားပြီးငါတို့တိုင်းပြည်ကိုဥဆောင်ခိုင်းတာအဲ့ထောင်ဝှထွက်လာတဲ့သူကဒီလောက်အသုံးမချလို့ထောင်ကြတဲ့သူအဲ့ထောင်ဝှထွက်လာတဲ့သူကိုမှငါတို့တိုင်းပြည်ဥဆောင်ဖို့အတွက်စီရင်ခိုင်းနေဆိုတနိုင်ငယ်လုံးငတ်မှာပေါ့ဒါကလောကလူတွေတွေးတာမင်းဖာရောကြတော့ဘာမှမမြင်လဲဆိုတော့ annoying ကိုမြင်တယ်ဘိတ်သိက်ချင်းဖာရောကမြင်တယ်မင်းနဲ့အတူဝင်ကျင်တော်ရှိတယ်မင်းလိုဝင်ကျင်တော်နဲ့ပြွားတဲ့သူကမမတွေးဘူးလေ မင်းတို့ဖိတ်တဲ့ရှေ့သူငါမမြင်ဘူးတဲ့ရွှေသားကဘေးကလာတယ်ထောင်ကအခုမှမိုးစိမ်မွေးပြီးပါလေရိတ်ပြီးရေးပြီးချိုးပြီးလာတွေ့တာထောင်ထဲမှာနေနေကြာပြီထောင်မတိုင်ခင်ကရောပါလုတ်ခဲ့တာလေထောင်မတိုင်ခင်ကလေပေါတိပါအိမ်မှာဂျုံလုတ်ခဲ့တာအဲ့ဒီမတိုင်ခင်တော့ရောအဲကုတုတိုင်းပြည်ကိုရောင်းစားခံလာတာလားဘိုင်ယိုဂရပ်ဖီကိုပြန်လိုက်မယ်ဆိုရင်လက်ခံနိုင်စရာအကြောင်းလုံးဝမရှိဘူး သာပင်မဲ့လေဖာရောကတိုင်းပြည်တစ်ခုလုံးရဲ့ဘုရင်ဖြစ်ပေမဲ့ဘိသိက်ရှိတဲ့သူမဥဆောင်လို့မရတော့ဘူး။ဟောဘိသိက်ရှိတဲ့သူနေရာပေးလာတယ်။သင်လက်တင်ပေါ်မှာဒီနေ့ကစပြီးဆုံးဖြတ်ချက်ချပါဘိသိက်ရှိတဲ့သူနေရာပေးပါ။ကပားဦး26အခန်းငယ်16အားလုံးတွေးပြီးဆိုရင်အတူတူဖတ်ရအောင်။အဘိမလက်မင်းကလည်းသင်ဒီငါတို့ထက်တကိုးကြီးငါတို့ထံမှာထွက်သွားလို့ဟုဣဇက်ကိုအမိန့်ရှိတော်เจ้า ဣဇခုအဘိမလက်မင်းကနိုင်ငံကနေမောင်းထုတ်ခဲ့တာအမအဲ့ဒီအဘိမလက်မင်းကအရန်နှိမ်ချတယ်ဘာပြန်လုပ်လဲဆိုတော့အခန်းငယ်26မှာထို့အခါအဘိမလက်မင်းသည်အဆွေတော်အဟုဇက်နှင့်ဗိုလ်ချုပ်မင်းဖီကောလာတို့ကိုခေါ်၍ဂေရာမြို့မှဣဇက်ရှိရာသို့သွား၏ ဣဇက်ကလည်းတင်တို့ဒီငါ့ကိုမြင်ပြေးပဲနှင်ထုတ်ပြီးမှအဘဲเจ้าလာကြတဲ့နည်းဟုမေးတယ်ထိုသူတို့ကသာဝရဖျားသည်တင့်ဘက်မှာရှိတော်မူသောဘုရားကိုငါတို့အမှန်တိမြင်သည်ဖြစ်၍ငါတို့သည်တင့်ကိုမတိမခိုက်ခြေဆူးကိုသာ၍ပြုတ်၍ခြေဆူးကိုသာပြုတ်၍ဒီမှာဘာတွေ့ရပြီလဲငါတို့မင်းတို့မတိခိုက်တော့ဘူးငါတို့မင်းတို့ဒုက္ခပဲလိုမဖြစ်ဘုရားမင်းနဲ့အတူရှိတာဣဇက်ကိုပြလာခေါ်တယ်ဣဇက်နဲ့ပြန်ပြီးကာဗနက်လုံးကြတယ် ဘိတ vale ်တ oh, ိတ်ရှိတဲ့သူငါတို့ရန်သူဖြစ်လို့မဖြစ်ဘူးလေဘိတ်တိတ်ရှိတဲ့သူငါတို့ကရန်သူတယောက်လို့လမ်းခွဲလို့မဖြစ်ဘူးဘိတ်တိတ်ရှိတဲ့သူနဲ့ငါတို့ကာဖနတ်လုပ်မှရမယ်ဒီနေ့တင့်哦တင့်ရဲ့အလုပ်တွေလုပ်ငန်းတွေအရာခက်တဲ့ဟာဘိတ်တိတ်ရှိတဲ့သူနဲ့ကာဖနတ်လုပ်ထားရည်လားဘိတ်တိတ်ရှိတဲ့သူနဲ့လက်တွဲထားရည်လားဘိတ်တိတ်ရှိတဲ့သူနဲ့ပတိញင်ဖွက်ထားရည်လားဒါအဖြစ်ပဲနောက်ဆုံးတော့ကာလာမှာဘန်ခွတ်ဖြစ်မှာဒီဘန်ခွတ်အလှဲမှာ မယိုင်လဲမဲ့သူတွေဟာဗိသိက်နဲ့ကာဗနက်လုပ်တာလေဗိသိက်ရှိတဲ့သူနဲ့ကာဗနက်လုပ်တာလေယောသနဲ့ကာဗနက်လုပ်တာလေအာဗြဟံနဲ့ကာဗနက်လုပ်တာလေဣသတ်နဲ့ဗရင်ညင်ဖွဲ့ထားတယ်ဒီလိုဗရင်ညင်ဖွဲ့တဲ့သူတွေပဲအာဗြဟံကလည်းအောင်မြင်တယ်မေလခိစေတနဲ့ဗရင်ညင်ဖွဲ့ထားတာဗိသိက်ရှိတဲ့သူနဲ့ဗရင်ညင်ဖွဲ့ထားတယ်တို့ကဗိသိက်ရှိသူလိုက်လိုက်ပြီးတော့ပြသနာရှာတယ် ဘိသိသိရဲ့သူတွေကိုလိုက်ခဲ့ရနေဗိသိသိရဲ့သူတွေနဲ့ရန်ဖြစ်နေဗိသိသိသူတို့သူ့ရဲ့ရန်သူတယောက်လိုမြင်နေတယ်ဗိသိသိသူအတင်းရန်သူတယောက်လိုမြင်နေရင်ပြက်တနာရှိတယ်ဒီမှာဂေရာမျိုးရဲ့ရှင်ဘီရင်ဖြစ်တဲ့အဘိမလတ်မင်းတော်မှဗိသိသိတဲ့သူနဲ့ရန်ဖြစ်တာလို့ဗိသိသိရဲ့သူကိုအတိုင်းပြာမောင်းထုတ်ပြီးလို့ပြန်သွွားတွေ့ပြီးဗရင်းရင်ပြန်ဖွဲရတယ်ဟာတို့ရင်တင်းငေါ့တင့်တတမှာရောတင့်ဘဝမှာတင့်မိသားစုနဲ့တင့်ရဲ့လုပ်ငန်းမှာတင့်တင့်ရဲ့လုပ်ငန်းမှာဗိသိသိရဲ့သူနဲ့ပဒိငင်လုထားရတယ် Hallelujah ။တပြန်လာခေါ်တဲ့သူတို့နောက်တနည်းအားမှာကျွန်တော်တို့ကြည်ရအောင်။အဲ့ဒါတော့ဘာမှလည်းဆိုရင်ဓမ္မရာဇဝင်စဒုတ်တာဆောင်အခန်းကြီး6အငယ်10။ပရောဖက်အမျိုးသားတို့ကကိုရော်နဲ့အတူယခုနေတော်အယက်တည်ခြင်းမြောင်းပါဤ။အစ်ကျွန်တို့တို့ဒီယော်ဒန်မြစ်နားသို့သွားပြရစီတဲ့။ထိုရက်၌ဝိုင်း၍တဲသားကိုခုတ်ပြီးလည်းကိုယ်နေရဖို့လုပရစီဟုအေလိရှဲထံ၌အခွင့်တောင်းရင်သွားလို့ဟုအခွင့်ပေး၏။ เอลีเช่ชีมาตรุลาပြောတယ်ကျွန်တော်တို့เนเนเจယ်တဲ့နေရသွားကျင်တယ်အခုနေတဲ့အိမ်နဲ့ခြင်းတယ်အဲเอลีเช่โอเคသွားတယ်အဲ့ငယ်သုံးမှာအချိုးကလည်းမငင်းပါနဲ့တဲ့ကြိုပြီးတော့မငင်းခိုင်းဘူးတို့လည်းဗိတ်တိတ်ရှိတဲ့เอลีเช่မငင်းနဲ့တဲ့မမငင်းခိုင်းတာလေကိုတော့จွรိုးနဲ့จัวတော့ဘူးပါဟုတ်တောင်းပါလေตรุသွားတော့မဲ့ตรุဆောက်တော့မဲ့ตรุ construction အစ်တစ်ကိုစမှာตรุဆောက်တော့မဲ့အိမ်အစ်တစ်ရှိတယ်ตรุ profit ရွှေ့တော့မဲ့เจ้าတစ်เจ้าရှိတယ် ငါတို့အဲ့မှာကြောင်းစမယ်ငါတို့အဲ့မှာအလုပ်လုပ်မယ်ငါတို့အဲ့မှာ construction ချမယ်ငါတို့အဲ့ဒီလုတ်တဲ့နေရာမှာအေဒီရှေ့မလိုက်လို့မရဘူးတဲ့ဘိတ်တိတ်ရှိရသူမငင်းနဲ့တော့တဲ့ကျွန်တော်တို့အခုအသစ်စမယ်ဟာဘိတ်တိတ်ရှိတဲ့သူပါမတ်ရမယ်အေဒီရှေ့အေဒီရှေ့မငင်းပါနဲ့တဲ့ကိုတော့ဂျွန်နေနေကြွားတော့မဟုတ်တော့တောင်းပါနဲ့ငါသွားညှီခုဝန်ခံတည်အတိုင်းအေဒီရှေ့ပါလာပြီလိုက်လာတဲ့အခါမှာအငဲလေးမှာတို့နဲ့အတူလိုက်လေညော်တဲ့မျက်နှာသို့ရောက်တော့အခါတစ်တားကိုခုတ်ကြအဲ့ဟိုရောက်တော့တို့စပြီးတော့ သူတို့ construction စပီသူတို့စတဲ့အခါမှာတယောက်တော်သူဒီခုတ်ဆင်တွင်ရေတဲတို့ပစိန်ကြည်တယ်အဲဒါတယောက်ကစပြီးတော့ခိုးလိုက်တဲ့အချိန်မှာပစိန်ကရေတဲပြုတ်ကျသွားတယ်ကျတော့ကိုကကိုကိုဘိတ်တိတ်ရှေ့သူမပါပဲလုံးလို့ရပါဘူးမလုံးနဲ့ကိုအရန်တက်ပြီမဲ့ကိုနာတယောက်ကလွဲထက်တယ်သူလွဲတော့နေရင်ထိုင်ရင်ပစိန်ပြောက်တော့ဘသူမဆောက်လို့မရတော့ကိုအရန်ပြေဆောင်ပင်မဲ့လေမာနာမကြည်ပါနဲ့ကိုတိုင်းလည်းအာနေတတ်သူကိုနာကလူတွေလည်းလွဲချော်တတ်တယ် အဲ့ဗိတ်သိသိတူပါလားအတော်ပဲဖြစ်သွားတယ်ဗိတ်သိသိတူသူတို့ရဲ့အသက်တော်အမှုရအဲဒီနေရာမှာဗိတ်သိသိတူကောလာရာပါဝင်ခိုင်းတာဗာဖြစ်တော့တယ်ပစိန်ကတယောက်တော်သူဒီခုတ်ဆင်းနေရေးတဲ့သူပစိန်ကြာကြီးခုတ်တော်သူကလည်းခလပြီးတခင်ခုတ်လိုက်တဲ့သူကခါသွားပြီတယ်ထိုးပစိန်ဒီငှားခဲ့တော့ဥစ္စာဖြစ်ပါသည်ဟုအော်ဟဲ့လေပို့ဆိုးတာတကွာအဲ့လားငှားခဲ့တဲ့ဟာဖြစ်တယ် အဲ့နိဖယားတခင်ဤလူကအဖဲမှာကြတဏီခုမေးတော့ဒီပစိန်ကလေလက်ကလက်ကင်ယိုးဖြုတ်ကြသွားမှာမဟုတ်ဘူးပစိန်ဆိုတာတန်နေလောက်ထားရေတဲမှာမြုပ်သွားပြီအဲ့ဒီမြုပ်သွားတဲ့ဟာကိုဖယားတခင်ဤလူကဗိသိက်ဗိသိက်ခံနေသူကဘာပြောလဲအဖဲမှာကြတဏီခုမေးတော့ကြရအရက်ကိုပြပြီးမဒုတ်ကိုခုတ်၍ပို့အရက်နိုင်ချတသဖြစ် အားမဆိုင်တုတ်ကိုခုန်ပြီးအဲကြတဲ့နေရာကိုပိတ်ပေါက်လိုက်တာဒိန်းဆိုပိတ်လိုက်တာပစင်ကဘောလုံးပေါလာတယ်ဝိတ်အလေးကြီးရှိတဲ့ပစင်ကရေပေါ်မှာဘောလုံးပေါလာတယ်ဒီလူတွေက construction လုပ်တဲ့သူတွေပါဒါပေမဲ့လည်းဒီလူတွေကပစင်ကိုတော့ရေပေါ်ပေါ်အောင်မလုပ်နိုင်ဘူးကျွန်တော်ရေပေါ်မှာဟိုတယ်ဆောက်တဲ့သူတွေကိုမြင်ဘူးတယ်တိလဲတိတယ်ဒီနီးပညာကိုထွင်တဲ့သူနဲ့လည်းကျွန်တော်ရင်နီးတယ် သူကအခုမှထွင်တာအီလီရှေကအရင်တည်းကရေပေါ်မှာဘောလုံးပေါအောင်လုပလိုက်တာအီလီရှေကအရင်ထွင်ခဲ့တာအဲ့ system profit က more up to date ဖြစ်တယ်ပို့ပြီး update ဖြစ်တယ် business man တစ် profit ကပို update ဖြစ်တယ်ရေပေါ်မှာဘောလုံးပေါ်လို့ရတဲ့ဆင်သူတို့မသိဘူးနှုတ်ကပတ်တော်သားဖိုက်ရင်တင်ဒီနေအင်ဂျင်နီယာဆိုတင်လဲရေပေါ်မှာပေါ်လို့ရတဲ့ဟာတွေတင်ဒီနေထွင်လာမှာတင်အရင်ထွင်ပြီးမှာဖရားနဲ့တွားခြင်းဟာ profit ရဲ့ instruction နဲ့တွားခြင်းဟာ ပိုပြီးအပ်ဒိတ်ဖြစ်တယ်ပိုအရေးကြီးတယ်ရေပေါ်မှာဒီတန်ဝိတ်အလေးကြီးอ่ะရေပေါ်မှာဘောလုံးပေါ်လို့ရပါလားဆိုတာနှုတ်ကပတ်တော်မှာကျူပြခဲ့တာတချို့ကနှုတ်ကပတ်တော်ကိုအန်တိတ်ကြီးလို့ထင်တာအန်တိတ်ကြီးလို့ထင်အစ်ထွယ်ဖတ်ပေါ့ကျော်နှုတ်ကပတ်တော်အန်တိတ်လို့ထင်တယ်ခစ်မရှိတော့တကိုးမရှိတော့အစွားမရှိတော့အိုးရှစ်ခစ်ကဟိုးဘယင်ခစ်ကတမိုင်းနေလို့ထင်တယ်ဘရက်ဘယင်ခစ်ကတမိုင်းနေမှာလေဒီနေ့မှာလုံနေအားလုံးကစန်းစာတွေရဟာတွေအပြန်လုံနေ နေ်ဖြ်အကတာပ်ခ်သ်တတတာကတာလတ်ပဖ်လလတ်တ်ကသတကတသပ်ကကသတသ်လမတကခ်တလ်တပသတတကတတတပတ်သခတတရတ်ပ်ရသုကအပ်တ်ကခုမသာစ်။ CCTV နဲ့ tracking light တဲ့ဟာတွေထွေးနေတာအခုမှသာဘဲဘယင်ကဘဲတံ္မာရကဘာစကားပြောလဲလိုက်ပြီးတော့အတန်ဖန်းနေတဲ့ဟာတွေလုံနေတာဟိုမှာ Eli Share ကဘင်ဟာတက်ပြောတဲ့စကားအခန်းထဲမှာပြောတဲ့အစည်းဝေးထိုင်ပြောတဲ့ဟာဟိုမှာ Eli Share အကုန်နားထောင်ပြီးွား Profet တွေကိုထင်သေးတယ် Profet တွေကပို့ပြီး update ဖြစ်နေတာပေတရုကျွန်တော်တို့ ATN စက်တွေကပြဿနာမတုံခင်ပေတရုငါးပြဿနာတွေကပြဿနာဝင်ဆွဲထုတ်လာတာ Profet ကိုဗာများမတ် ဒီညပညာတွေကစံစာတွေမှာအရင်သုံးခဲ့တာစံစာတွေကပညာတွေကိုအခုမှအားလုံးအပြန့်ထွေနေကြတော့သင်စံလာတာဖတ်အစ်တတွေထွန်းလာလိုက်မြဲဟာလေလုယဟာလေလုယဟာလေလုယဟောဒီမှာမပါတွေ့ရလေဆိုဖိယသခင်ရဘိတ်သိိတ်တဲ့သူပါလာတာတို့ရဲ့ project တို့ရဲ့လုပ်ငန်းတို့ရဲ့ business ဒီနေရာမှာစပြီးတော့ပြက်တနာရဲ့အလေမှာ ပေြကကြ်မဖလကင်ပသရ်နခပသရသ်မရလတ်ပရသ်ခမအ်အလရလလလသခနခသင်ုအခကလသ။ ပရော်ဖက်အမျိုးသားဣမင်းမရတယောက်ဒီအီဒီရှယ်တန်တို့လာပြီကိုတော့ဂျွန်ကျမဤခင်မုန်းတေပါပြီကိုတော့ဂျွန်ဒီသားရပြောက်ရိုသေးတောသူဖြစ်ဒီကိုကိုတော့တိတော်မူဤယခုမှအကျွေးရှင်ဒီကျမဤตาနှစ်ယောက်ကိုဂျွန်ခံစီခြင်းကလာပါပြီဟုကျွေးကြော်၏ကျမตาနှစ်ယောက်ကိုအကျွေးရှင်လာသိမ်းပြီဒီအချိန်မှာဘာဖြစ်တော့လေဆိုအငငယ်နှစ်မှာအီဒီရှာလဲတင့်ဖို့အဘေတို့ငာပြူရမြင်းဒီတင့်အိမ်တိုင်းအဘေဥစ္စာရှိတဲ့နီဟုမေးလင်ကိုတော့ เจ้ามาอีเอ็งใน CO เต้าโอ้มาตะบาอเป้อุษาเมียมาရှိပါဦးဆိုတော့အဲ့ဒီကနေစပြီးတော့เอลีแชร์ကအကြံဉာဏ်ပေးလိုက်တယ်မင်းရဲ့အဲ့ဒီ CO ပတ်ဝန်းကျင်မှာ ඕ လိုက်ငှားပြီး C တွေဖြည့်လိုက်တယ်ပြီးတော့ไอ้ C ကိုยောင်းလိုက်တယ်ဒီ C တော့တင်းတာလို့မရဘူးတော့ချို့อ่ะ bridge rule โหลจนတယ် prayer တစ်ခုပဲ shut down เลยสุญีပဲ down เลยไม่ยากอู shut down เนี่ยဖြည့်ပြီးว่าเลยไม่ရှိဘူးတော့ကျွန်တော်ไม่ပြောရှိဘူးတယ် เยซูကိုယ်တိုင်ဥပမာပေးမှုတဲ့တရားစီရင်သွားတာရှိဘူးတဲ့အမေဆူတောင်းခြင်းနဲ့အဖင်ပြရရင်လည်းတချို့ဟာတွေက advice လိုအပ်တယ်အကြံဉာဏ်လိုအပ်တယ်အဲတော့ဗိသိဋ္ဌရှိတဲ့သူကတင်းကိုယ်တိုင်းဖြစ်ဖို့လိုတလို့တင်းပွားတယ်တင်းရဲ့လုပ်ငန်းတွေဥဆောင်လာဖို့လဲလိုတလို့တရားစီရင်ရတော့အကြံဉာဏ်လိုတယ်ဗိသိဋ္ဌရှိတဲ့သူရှိရတယ်အဲ့ဒီအကြံဉာဏ်ကဒီမောက်ဆိုးမှအကျွေးလဲခြေတယ်မိသားစုစားဖို့လဲပေါ်လာတယ်ဟာလေလုယာဒါပဲဆိုတော့ဗိသိဋ္ဌရှိတဲ့သူရှိရတယ် advice လို့အတေးဘုရားသခင်ရဲ့လူတွေဝိညာဉ်တော်နဲ့ပြည့်ဝရတူတယ်ဖာရောဘုရင်ကရောတက်စီရအနေ advice တောင်းတယ်အကြံဉာဏ်တောင်းတယ်ဥဆောင်ခိုင်းတယ်ဒီနေ့မှာအဖြစ်ရရှိပါစေနံပါတ်၄ဆင့်ကိုကျွန်တော်တို့တွားပြီးအဆုံးသတ်မယ်အဲ့ဒါအတော့ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး၆ခွန်းမှာဓမ္မရာဆိုရင်တတိယဆောင်အခန်းကြီး၆ခွန်းမှာ အခန်းငယ်ဘလောက်မှလဲဆိုရင်အခန်းငယ်30နဲ့31မှာအီလီယာသည်ထား၍ဇရဒတ်မြို့သို့သွားဤမြို့တကားသို့ရောက်သောအခါမုတ်ဆိုးမှသည်ထင်းခွေလျှက်ရှိအီလီယာလည်းငားတောက်เสียရေအနှဲငယ်ကိုခွန့်နေယူခဲ့ပါဟုဆိုဤမိမ္မကလည်းမိမ္မသည်ရေကိုယူခြင်းကသွားစဉ်တွင်တဖန်ဟိ၍မုတ်တဖဲ့ကိုလည်းတင်းလက်လိုက်ယူခဲ့ပါဟုဆိုပြန်လေမိမ္မကသ í ဘုရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမှမရှိ။အိုးထဲမှမုတ်ညက်လက်တစုပ်ဘူးလိုက်စီအနှဲငယ်သာရှိဤ။ဂျမမနှင့်တားငင်အဖို့ဖုတ်၍စားလိုသောငါ စာဗီမတီလိုတော့ငါထင်းစားနှစ်ခုကိုယခုခွေပါယူပြန်ပြော၏အီလီယာလည်းမစိုးရိမ်နဲ့သင်ဆိုသည့်အတိုင်းသွားရပြုတော့တို့ရရင်ငါအဖို့မုတ်ပြားငယ်တပြားကိုအရင်လုတ်ခဲတော့ဟုဆို၏ခေါင်းပါရကာလမှာနောက်ထပ် survive ဖြစ်နိုင်ဖို့အတွက်အဖြေရတော့နောက်ဆုံးတစ်ခုအဖြေရတော့ကိုတိုင်းဘိတ်သိက်ရှိတဲ့သူဖြစ်ရင်ဖြစ်မဖြစ်ရင်ဘိတ်သိက်ရှိတဲ့သူကိုကြွေးချင်းဖြစ်ပါတယ်ဘိတ်သိက်ရှိတဲ့သူမျိုးစေ့ကျဲချင်းဘိတ်သိက်ရှိတဲ့သူပာဝင်ခြင်း နေတဲ့သိရတော့ကောင်းကြည့်ပေးခြင်းဖြစ်တယ်အဲ့တော့အေးရီယာကတော့ကိုတိုင်ဗိသိက်ရှိရတဲ့အတွက်အေးဆေးပဲဘာလို့မှသူမပေးဘူးဖရသူသူ့အောင်းမြင်စီတယ်သူနဲ့ဖရဖရပာဝင်ခိုင်းနေတယ်သူသွားတယ်လှုပ်တယ်လှုပ်ဆောင်တယ်ဒါပေမဲ့ဒီမုန်ဆိုးမကတော့တည်မဲ့သူပေးကြနေပြီဒီခေါင်းပါခြင်းမှာခဏတရမရှိတော့ဘူးသူဘာလို့ရတော့လဲဗိသိက်ရှိတဲ့သူသူပာဝင်ရတော့တယ်နောက်ဆုံးစဉ်ဖြစ်ပါတယ် a profit ရဲ့မျက်နှာကိုထောက်ပြီး profit ကိုပေးကမ်းနေသူရတယ် profit ရဲ့အကျိုးကိုခံရလက်တန်းတယ် profit အပေါ်မှာရှိတဲ့ပိတ်တဲ့ကသူ့ပေါ်မှာရောက်လာတယ် elia ရဲ့ခေရိတ်ခြောင်းမှာဘုရားထောက်ပန်းတဲ့ဘိသိက်ခြင်း啊ဒီမုန်ဆိုးမရဲ့အိမ်မှာလည်းအဲ့ဘိသိက်ခြင်းမုန်ဆိုးမအပေါ်မှာဆင်းသက်လာတယ် hallelujah ဒီ၄၀ညီကိုမောင်တို့မှာအားလုံးပေါ်မှာလိုအပ်တယ်ဘိသိက်ရှိတဲ့သူကိုပါဝင်ခြင်းရှုပ်နေမျိုးသူက เอลีอาห์น่ะไอ้อคันเปลี่ยนเส้นไปไล่ตาเอลีเช่อะคลี้ยัดทอดอะไรวะมึงค้องป้าหยากาละมาเลต่อดิเหรนอตูอคันเปลี่ยนไปดิเอลีเช่กอนาคตมาค้องป้าหยากาละมาตูโกอาจัญญังไปเรตูผิดละตูโกกองจีผิดสีเรตูผิดละตูโกคลี้ยัดสีดงดามะกไอ้คลี้โกเปลี่ยนสีเรเตตูไอ้คลี้เปลี่ยนสีจีนแทตเตคันเจจอก ရှင်ဘုရင်ထံကနေပြီးတော့စီးစိမ်အကုန်ပြန်ရရတူဖြစ်လာတယ်ဘု दू လေအေလိရှေဘိသိိတ်ရှိတဲ့တူပာဝင်းခဲ့ခြင်းဒီ၄၀မှာဘိသိိတ်ခြင်းကိုတိုင်လိုအပ်တယ်ဘိသိိတ်ရှိတဲ့တူဥဆောင်ခိုင်းဖို့လိုအပ်တယ်ဘိသိိတ်ရှိတဲ့တူရဲ့အကြံဉာဏ်လိုတယ်ဘိသိိတ်ရှိတဲ့တူပာဝင်းဖို့လိုတယ်စီးပွားရေးနဲ့ဆိုင်တဲ့ဘိသိိတ်ခြင်းဒီနေ့ညီကောင်တော်မှာအားလုံးပုံမှာစီးစင်းပါစေအရောက်တိုင်းတက်တာပုံမှာဖျားရှင်အထူးပဲကောင်းချီးပေးပါစေ